Hello chưa hả? Họ chào bạn đi. Okay, no, thank you sir, no. Và chú xin được gặp Campus School Shuai xin lỗi đấy, Gabi. Họ. Xin chào nó, bà đi biểu cái lẽ mà mi là. Và HTML là cho. Hai đi nữa thì cái đấy nó. Họ. À, nó biết chơi giống bài gì cái gì lệ Và SUP server có không bị test formatting số đẹp bài này đi đi bộ HTML formatting số đẹp đi bài này phía này nhớ test UP số đẹp ở vì ở sinh đi đi cả Dali ini tu achievement. Cho là hợp lý đó đó gì trên nó lấy cho nó đâu thì mà nó thì UI nên cô apply này thì phải được ok để nó em mà UI nó về sa ông mà đi rồi cô có cho nó về trong này thì cho mình lấy đó internet internet này wow wow đi ở trong chỗ này rồi chắc là phải chỉ bảo người ta nó tôi mình lâu chuẩn bị mình nó đại chắc là phải chỉ bảo theo thở hoài nó một tí phải theo thì nó một tí Hello. Chà là. Hầu chà là xem. Ok, theo thua về nó lê tôi nhỏ mà chà mình. Lại mà con cũng thể nè. Ok, rồi. Phải ngã lý, chà là bà là bì gà gà bà lý cho ra nhỏ thì thế ở trong nhà. Ok. À, ý đàn là gà ai chú đu rì phai phai bà em chỉ khai về ai khai về này ai quan ban chỉ xem mùi rồi tao không biểu biểu nó cái bao vào luôn ngoài xí đấy giờ là chỉ xem đại cái bao nó xài à cái nó vô tao cũng chết đấy đấy mà giờ này ní bây giờ này
communication link တွေရှိတဲ့ဘာလို့မဆိုအင်တာနက်ကိုအသုံးပြုနိုင်လဲ။ဟုတ်ကဲ့။ကိုမူတီမရဲ့ network တွေကိုကိုရရှိစက်ထားရဲ့ electronic ပစ္စည်းတွေရဲ့အဲဒီ wifi ရှိစက်မှုကိုအသုံးပြုပြီးတော့ internet router ကိုဝင်ရောက်ရရှိရမှာနော်။ဒါမှမဟုတ်အဲအသုံးပြုအများပြားအသုံးပြုသူတွေအများကြီးရှိရင်အဲ့အဲ့ဒါတွေကိုလည်း cloud တစ်ခုမှတစ်ခုအစင်ရှိစက်နိုင်တယ်တဲ့။ cloud တစ်ခုကနေပြီးတော့အဲ့ set ပစ္စည်းအများကြီးရနေရောအချက်ပြပါအများ signal ကိုအချက်ပြပါနော်အချက်ပြအများကိုယူဆောင်ပြောတဲ့အဲ့ဒါတွေကိုစုစည်းပြနိုင်တာရောင်းနဲ့သူတို့ကအဲ့စက်တရေလိုင်းတစ်ခုတည်းတို့စင်းသွားနိုင်တာပေါ့တောင်းဆိုစင်းသွားနိုင်တယ်စက်ပစ္စည်းညာကိုအီတာနက်လားဆရာအတာနက်လားအဲ့ internet ကဘယ်ကိုတုံးပြပြီး cloud တစ်ခုကိုရှင်းစစ်နိုင်တယ်ဆရာတံပြောက်ဒီလိုကြားရပြီလားဟုတ်ဆရာဟုတ်ကြားပြီโอเคโอเคတော့ဒီနေရာမှာလေဘန်ကလေဘာသာပြန်သွားတာကကျွန်တော်တို့ switch ကိုခလုတ်နေနေတဲ့ဘာသာပြန်သွားတယ်တကယ်တမ်းတော့ကျွန်တော်တို့ဒီ Google ပေါ့နော်ဒီ password ကိုပဲသုံးတာဖြစ်ပြီးကျွန်တော်တို့တစ်ခုခုပေါ့တစ်ခုခုသုံးပြီးကျွန်တော်ဘာသာပြန်မယ်ဆိုရင် switch ဒီခလုတ်ဒါပေမဲ့ကျွန်တော်တို့ဒီ network ခင်းမှာ switch ကိုကျွန်တော်ခလုတ်နေတယ်ဘာသာမပြန်ဘူး switch ကို switch လို့ပဲသူကဘာသာပြန်တယ်နော် switch ဆိုတာကကျွန်တော်တို့ဒီ PC တစ်မျိုးပဲအဲ့ဒီ PC တစ်မျိုးကဘယ်လိုလုပ်ပြီးတဲ့ PC တစ်မျိုးလဲဆိုတော့သူ့စီမှာနော်ဒီ internet connection လေးတွေကိုခွဲထုတ်ပြီးတော့သူစီကိုလာရောက်ချိတ်ဆက်တဲ့ဒီ network တွေပေါ့နော်ခွတ်ထုတ်ပေးတဲ့ device တစ်ခုအနေနဲ့သုံးပြီးရမယ်နော်နောက်တစ်ခုကဒီ ethernet cable ဆိုတာကဘာလဲဆိုတော့ကျွန်တော်ကျိုးဆိုတာကျွန်တော်ဒီဘယ်လိုမျိုးကျိုးလဲဆိုတော့လေဒီဥမာအဖြစ်ပေါ့နော်ကျွန်တော်အိမ်ဒီမှာလှည့်စစ်မီတွေပြန်တန်းထားတဲ့ကျိုးတွေလို့မြင်ရလိမ့်မယ်အဲ့လိုကျိုးလိုမျိုးဆိုတာပြောတာဒါပေမဲ့ထူးခြားချက်အနေနဲ့အဲ့ဒီ ethernet cable မှာကြတော့ကျွန်တော်ဒီလှည့်စစ်မီတွေပြန်တန်းလို့မရဘူးနော်ဒီကျွန်တော်တို့ electronic signaling လေးတွေကိုသူကသုံးပြီးတော့ဒီအဓိကတော့ဗျာ data transfer လုပ်ဖို့ပဲနော်ဒီ internet ပေါ့နော်ဒီ communication internet ပေါ်ကနေ communication လုပ်တာပဲဖြစ်ဖြစ်ဒီ internet မရှိဘဲနဲ့ဒီစက်ပစ္စည်းတစ်လုံးနဲ့တစ်လုံးကြားထဲမှာနော်ဒီ sharing လုပ်ဖို့ပဲဖြစ်ဖြစ်သုံးပြတဲ့ဒီကြိုးအနေနဲ့သုံးတာအဲ့တော့ internet cable နဲ့ပတ်သက်ပြီးလည်း net ချက်ပြီးပြောရမှာဆိုရင် internet cable ကြိုးတစ်ချောင်းမှာကျွန်တော်တို့ဒီကြိုးသေးသေးလေးဘယ်နှချောင်းပါလဲဆိုတော့၈ချောင်းပါတယ်နော်အဲ့မှာလည်းသူက color လေးနဲ့ခွဲထားတယ်ကျွန်တော်တို့ဒီ networking မှာသင်တို့ကဆိုရင်ပေါ့နော်ကျွန်တော်တို့ဒီတက္ကသိုလ်တို့ကသင်တို့ဆိုရင်ညူချညူတို့ပေါ့နော်မော်ချမော်တို့အဲ့ဒီမျိုးတွေကိုဖွဲ့တာနော်ဒါတော့နမူနာလေးနဲ့ပြောပြတာပါဥပမာလေးတစ်ခုအနေနဲ့ပြောပြတာပါနောက်ပိုင်းဒီခန်းကြီးရောက်လာတဲ့ခါကျရင် internet cable ကဘယ်လိုပုံစံလဲဆိုတော့ကိုတွေ့လိုက်ရလိမ့်မယ်အဲ့တော့ဒါကတော့ကျွန်တော် global network or network ဆိုတာကျွန်တော်တို့ဒီပါ network ကဘာလုံးဆိုင်ရာ network ကြီးနော် network ကြီးရဲ့ network တစ်ခုပေါ့နော် all interconnection ဆိုတော့အကုန်လုံးကိုပြန်လည်ချိတ်ဆက်ထားတယ်ဘာတွေသုံးဖို့လဲဆိုတော့ကြိုးတို့တို့နောက်ပြီးကြရင် fiber ကြိုး fiber cable တွေနောက်ပြီးက wifi connection တွေကိုသုံးပြပြီးတော့ဗောတဲ့အကုန်လုံးကိုထိစက်ထားတဲ့နော်ကဘာလုံးဆိုင်ရာ network ကြီးရဲ့ network တစ်ခုဖြစ် network တစ်ခုဘာလို့ခေါ်လဲဆို internet လို့ခေါ်အဲ့တော့အဲ internet ကိုဘယ်လိုမျိုးလူတွေက can access internet ဗောနော် internet ကိုဘယ်လိုမျိုးလူတွေကနော်သုံးပြလို့ရနိုင်တယ်လဲဆိုတော့အဲ correct technology ဗောနီးပညာမှန်ကန်မှုရှိတဲ့လူတွေဆိုတော့မှန်ကန်နီးပညာကိုသုံးချနိုင်တဲ့လူတွေဗောမှန်ကန်ဒီပညာသုံးချတယ်ဆိုနေရာမှာကျွန်တော်ကဘာလို့ဆိုရလဲဆိုတော့ကျွန်တော်က internet ကြီးကိုเนาะဒီဟိုကနေလွှဲတယ်ဆိုပါသူเนาะအာ wireless လွှဲတယ်ပဲထားပါတော့အဲ့တော့အဲ့ wireless လွှဲနေတဲ့ဟာကြီးကိုကျွန်တော်ကပြန်ဖမ်းယူဖို့လေကျွန်တော်တို့ရဲ့အဲတစ်ဖက်ကသုံးနေတဲ့ device မှာဘာရှိဖို့လဲဆိုတော့ပြန်ဖမ်းယူနိုင်တဲ့ technology ရှိဖို့လို့လေဒီနေ့ခေတ်ဆိုရင်အားလုံးသိကြတဲ့အချိန်မှာကျွန်တော်ဖုန်းဒီမှာစီ 4G လို့เนาะ 5G လို့ပေါ်လာကြရလေအကောင်ကျွန်တော်တို့ဖုန်းဒီ 3G ပဲရှိတယ် 4G support မဖြစ်ဘူးနော် 5G တို့ကို support မလုပ်နိုင်ဘူးဆိုရင်ကျွန်တော်အဲ့ network ကြီးကိုဖမ်းယူလို့ရမှာမဟုတ်ဘူး။အဲ့ဒီဘောပြောနေတာ။နော်ဒီနေ့ခေတ်ကျွန်တော် wifi network နော် wireless network မှာဆိုရင်နော်ပုံစံနေနဲ့နှစ်မျိုးတွေ့ရတယ်။နော်ဒါဘူးတူအနေနဲ့ပြောပါရင်နော်ဘာလို့ဆိုတော့ 2.5 GHz ဆိုတဲ့ဟာအတူမျိုးနော်ကျွန်တော်နောက်တစ်ခုကကျွန်မကြားတော့ပါလိမ့်ဆို 5 GHz ဆိုတာနှစ်မျိုးတွေ့ရတယ်။အဲ့တော့အစောဥပိုင်းမှာပေါ့နော်ကျွန်တော်မြန်မာနိုင်ငံမှာဒီ internet connection ကြီးစတင်ထွန်းကားလာတဲ့အချိန်တုန်းကဆိုရင် 2.4 GHz ကိုပဲသုံးကြတယ်။အဲ့တော့ကျွန်တော်တို့ရဲ့ကွန်ပျူတာတွေကျွန်တော်တို့ရဲ့ဖုန်းတွေမှာဆိုရင် 2.4 channel ကိုပဲဖမ်းယူနိုင်တယ်။နော်ဖမ်းယူနိုင်တဲ့ဒီအစ်စ်ပဲရှိတယ်။အဲ့တော့အခုနောက်ပိုင်းပေါ့နော် model အသစ်တွေထွက်လာတဲ့ဖုန်းတွေကွန်ပျူတာတွေ model အသစ်တွေထွက်လာတဲ့အခါမှာဘာတွေကိုတွားပြီးတော့တွေးလိုက်ရလဲဆိုတော့
ไฟเกิดกับฮากูเลยไฟวิ่งตัวใหญ่เลยไอ้นักกู้จะเลยกว่าจะเจอบาพิเลยตัวไฟเกิดกับฮากูมีอะไรทำไมแม่เอวีมันตัวไหนตู้ไปโฟกัสกับฮากานี่ทำไมเอวีตัวไหนไอ้เรื่องมันกว่าเลยไอ้รู้จะน้อยยงตรงยงตรงก่อนนะยงตรงอีตรงวันไฟนี้สุดาก็จะเอวีตัวเสียเลยไม่รู้ดิแล้วปูวิ่งมีแสงตัวเปลี่ยนเลยวิ่งตรงวิ่งจ่าเลยไอ้รู้ไอ้มาไฟเกิดกับฮาสุดที่แข่งในตะคู่ตัวช่วยเลยเด็กวันไฟนั้นช่วยเลยเด็กกันจังไอ้ไฟเกิดกับฮากูจะน้องพงกันในวิ่งมันเล็กขนาดไหนเด็กนิทาชิมาจะน้องพงมาไอ้วันไฟนี้เป็นลาบอบีเด็กมึงยิ่งจะน้องมาปูเนาะไอ้ตัวพอดีอาแตงเนี่ยเราตัวเปล่าคอร์เรคคอนเนอร์ดีแล้วกูจะเอาคอมมิวนิเคชันเล็กนะคอมมิวนิเคชันเล็กเสร็จไปแล้วยังบอกแล้วเสร็จไปแล้วยังสุดาก็ทีนี้ยามาจะเราอินเทอร์เน็ตคอนเนคชันเสร็จตัวบุเรจะเราเองมาบาลูเลสุดาไฟว่าจุดช่องลู่เนาะเราที่เป็นในบาลูจะคอมมิวนิเคชันเล็กจะเราทีนี้ไฟว่าจุดช่องมีสิบเนี่ยเสร็จแล้วไม่เอาแล้วทีนี้ว่าจะเราดีชุบเยอะเสียแต่กูชิลาละโมบายดีตาลีดีกูบาลีดีกูจะเราเสร็จไปเนาะโมบายนี่ตาโก้เข้าไปได้ที่คอมมิวนิบอเนาะแต่อีคอมมิวนิยี่กูเนี่ยก็มาเลยตัวฉันเราเรียกคอมมิวนิเคชันเล็บตัวเราดีแพ็กเกจตรงนี้ดอกเนาะดีอินเทอร์เน็ตซิงเกิลบอเนาะซิงเกิลการนี้มีโมบายนี่ตาเปลี่ยนไปตรงไหนสิ่งนี้ไอซิงเกิลทะลุเด็ดเทนิโอรู้เนาะออริดูรู้เอ็มบีทีรู้เนาะไมเทอร์รู้สักอย่างอะไรยี่กูเนี่ยก็มาเลยตัวฉันเราเรียกคอมมิวนิเคชันเล็บไอดีตามพวกเนี่ยฉันเราไวไฟชีพตรงไหนชัวร์ดูเนาะไวไฟชีพตรงไหนฉันเราเรียกดีตาดีโอไวไวลูกคนเด็กกับพ่อแต่วันลุงสิ่งจะว้าบุตรสิ่งบาลูสิ่งเล็กกูรู้เลยไอ้เลโก้ปุ๊บก็ไปเลยสิเนาะฉันรู้อินเทอร์เน็ตวันสามุกไปเลยคัมมินีบ่เนาะตอนนี้อาเป็นอินเทอร์เน็ตซับเป็นโปรไบด์ดาวบ่ไอ้คัมมินีบ่เนาะมีมาในงานว่าสิ่งนี้ไฟบีบีดูเนาะฉันรู้มีมาเน่ดูเนาะวิลเล่ดูไอ้เรื่องมีบ่ไอ้เรื่องมีดีอินเทอร์เน็ตคัมมินีงานในวิดีโอฉันรู้ว่าต่อไปดูร็อกเกอร์สตอรี่อะไรเนาะฉันรู้ฉันรู้ว่าพลังมันก็ไปแล้วยิ่งไม่บ่อาสิ่งตัวรู้งานในวิดีโอบาลาลูกไปเลยเถอะไอ้ตัวรู้ดีตัวรู้ยังเล็กตัวเรียนแรงจังบ่เนาะปีนู้นเนี่ยคุณลองแรงจังได้ตัวแรงจังจะไหวมาชีเนี่ยไปว่าจู่ยี่บ่ไอ้จู่ยี่ตัวสวยหลังกูอีกเนาะแต่ไปว่าจู่เราตื่นตีลีไปไปดูจันทร์ว่าห้องตัวเองต้องอินเทอร์เน็ตไปนี่เนี่ยกูแล้วไอ้จู่ตื่นตีลีกูสวยหลังปีเราจันทร์รู้มาเราตายตรงเนี่ยลาวิโอแทบปีเนาะถ้าสิ่งจริงเนี่ยก็ขันเนาะแล้วไอ้เรื่องคอมมิวนิเคชันเลชี่อ่ะไหมนี่ปีนี้ชี่อ่ะเนาะสุดว่าจันทร์ว่าไฟจีเป็นพันจันทร์พงดีกับพงดีจันทร์ยังคอมดาร์ดีดีไฟจีเป็นพันเองพันเองตุ้ยจีเป็นพันเองพันเองตุ้ยจีเป็นพันเองพันเองเนาะ communication เล่มชีบุสเลยแกอินเทอร์เน็ตกูยามาไม่รู้ไอ้ที่บอกกูแล้วว่าแล้วกูจะเล่าไปต่อ electronic device connected to a larger network เนาะ larger network ส่วนละ network จีๆเนี่ยที่เสียดาย electronic device ดีๆเด็ can gain access to the internet router using wifi connection เนี่ยฉะนั้นรู้ wifi ลูกขอเนี่ย wifi connection ก็ต้องมีมีตัวเนี่ยอินเทอร์เน็ตกูจะอยู่ตรงส่วนไหนมาได้เนาะโอ้เดี๋ยวทำมาหูบุสเองเนี่ยแต่เกลือบ่เนาะ user ได้ไม่ใช่พี่ลาบิสุนี่เด็กThey may be connected via switch. Switch look called a yahoo to a. Don't have any more BDE. Hello. In here, a lot of users are about the user and yahoo to program. No? But if you look at the user, you know, router, you know, you know, the router, the long key. Yahoo, you know, the device, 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 you know, the performance, the little bit of the router, you know, the device, you know, the device, you know, the phone, you know, the phone, you know, the computer, you know, the computer,อ่ะก็ลงป่าเลยนะเพลูเดฟไฟเนี่ยแบบเจ๊ๆลง20ลง30ไอ้รีนเนี่ยอะไรปีมันลงเออแล้วကျွန်တော်ดิจ้องดิบาดิมาวะเนาะကျွန်တော်ซาวดิงคันนี่เทมาดิปัญญาเยด้วยเนาะดิชาวเปมุดิเลิกพุเอจูเคชั่นพาร์โพสเนี่ยปัดตัดပြီးတော့ကျွန်တော်တို့ကဒီทีซิสดิรีเสิร์ชดิเลิกพุด้วยဆိုရင်ကျွန်တော်อินเทอร์เน็ตดิฉีกเสร็จไปได้อ่ะเออแล้วไอ้เหล่านี้จ้องดิยงดิมาสูงนี่บาดิผิดล่ะเลยสู้อ่ะลูกดิอายุ100อายุ50ไอ้ดิเจ๊มะกะลูกดิอายายๆผิดล่ะอายายๆผิดล่ะในคําว่าကျွန်တော်นี่เนี่ยเลี้ยงเฉยๆดิลูกอ่ะล่ะบาลูอ่ะล่ะเลยสู้ไอ้รู้อําญาจี้โกตะไบเนี่ยเดชี้เสร็จปุ๊บต้องปุ๊ไหนปุ๊เนาะดีปูပြီးတော့ performance ကောင်းတဲ့ router လေးတွေကိုလိုအပ်လာအဲ့ဒီနေရာမှာပူပြီးတော့ performance ကောင်းမဲ့ router လေးတွေကိုရွေးချယ်နေမဲ့ဆာဘာတွေကိုရွေးချယ်ကြလဲဆိုတော့အဲ့ဒီ router ကနေပြီးတော့ကျွန်တော်ဘာပြန်လုပ်လဲဆိုတော့ switch လို့ခေါ်တယ်အဲ့ဒီຢာလေးကိုပြန်ခွဲထုတ်ပြန်တယ်ဆိုတော့ကျွန်တော်တို့ရုံးမှာအခန်း10ခန်းရှိမယ်ဆိုရင် router တစ်လုံးတည်းပေါ့နော်ဒီကျွန်တော်တို့ရဲ့ internet company ကနေပြီးတော့လာပြီးတော့အဲတက်ဆင်ပေးတဲ့ router ကနေပြီးတော့ကျွန်တော်တို့ကဘယ်စီကိုပြန်ခွဲထုတ်လဲဆိုတော့switch လို့ခေါ်တဲ့အဲ့ဒီဇီကိုတော့ပြန်ခွက်ထုတ်လိုက်တယ်။ခွက်ထုတ်လိုက်တော့အဲ့ switch မှာကျွန်တော်တို့က about 10 volt ရှိမှာ။အဲ့10 volt ကိုသူကချိတ်ဆက်ပြီးတော့တခန်းကြီးမှာတလုံးတလုံးတလုံးပေါ့နော်။ wire နဲ့ set pipe လေးတလုံးချင်းပတ်တက်လိုက်ပေါ့။လူရော့တရာလောက်ကတပြိုင်နက်တည်းသုံးရတဲ့အနေထားပေါ့နော်။လူရော့တရာထက်မကနော်တပြိုင်နက်တည်းသုံးရတဲ့အနေထားဖြစ်ပါလေ။ရမယ်နော်။နားလဲရလားဒီ switch တို့ရဲ့သဘောတရားကိုလေ။နားလဲလား။ပုံတော့ကျွန်တော်မှဒီမှာတော့မရှိသေးဘူးပေါ့နော်။ရမယ်နော်။ဟုတ်ဟုတ်။အဲ့တော့အဲ့တော့ switch ဆိုတာကလည်းနောက်မှသူကပြန်ရှင်းထားတယ်။ဘာလဲဆိုတော့ device တစ်ခုဖြစ်ပါတယ်တဲ့။အဲ့ device ကဘယ်လို device လဲဆိုတော့
many signi เนี่ย signi อများကြီးကိုထိတ်စွာယူတယ် from a lot of device lot of device ဆိုတဲ့ဆိုတော့ကျွန်တော်တို့က wifi ကိုချိတ်ဆက်ပြီးတော့မြင်တယ်ဒီပေါ့เนาะဥပမာတထားဘူတာတို့เนาะတခြားနိုင်ငံတွေမှာပြောတာပါတထားဘူတာတို့အဲကျွန်တော်တို့လေဆိပ်တို့မှာဆိုရင်အဲ free internet ဆက်เนาะ wifi လောက်ပေးထားတာရှိတယ်အဲ့တော့အဲ့ဒီ wifi တွေကနေပြီးတော့ဒီက data သုံးချက်တဲ့ကောင်အဲ့ဒီ device တွေเนาะအဲ့ဒီလူတွေသုံးချက်တဲ့ device တွေကနေပြီးတော့ signal ပေါ့နော် 1001 signal အများကြီးယူလိုက်တယ်ယူလိုက်ပြီးတော့ဘာလို့လဲ organize တဲ့စီမံခန့်ခွဲပြီးတော့ down နဲ့အဲ့ဒီ signal တွေကိုသူကစီမံခန့်ခွဲပြီးတော့ background ပြီး background သွား background ပြီး background သွားဆိုပြီးတော့ကျွန်တော်တို့ကသူ့ရဲ့ communication link အတိုင်းသူကပို့တယ်ပြီးတော့သူကပြန်လာရင်လည်းအဲ့ဒီ communication link အတိုင်းပြန်လာပြီးတော့ဘယ်သူကဘယ် IP address ကိုသွားဘယ်သူကဘယ် phone device ကိုသွားသူ့ပြီးသူကပြန်လာနော်အဲ့တော့ကြောင့်မို့ကျွန်တော်တို့ကဒီ network တစ်ခုထဲမှာမတမာလူသက်သူတယောက်ရှိတယ်ဆိုရင်တော်တော်လေးအန္တရာယ်များတယ်ဆိုတော့ကိုယ့်ရဲ့ဒီ wifi network ထဲမှာနော် wifi wifi ကိုကျွန်တော်လွှတ်လိုက်တယ်လွှတ်တဲ့ wifi ကိုကျွန်တော်ပါဝင်လူ900လောက်ကသုံးတယ်နော်900လောက်ကသုံးတယ်ဆိုရင်ကျွန်တော်တို့ရဲ့ data တွေဒီ wifi တလုံးတည်းစီကနေတော့သူကထွက်သွားတာအဲ့တော့အဲ့900ယောက်ထဲမှာတယောက်ကနော်မတမာတဲ့သူတယောက်ဆိုပါလို့အဲ့ဆိုရင် तू ကကိုယ့်ရဲ့ network ထဲမှာရှိနေတယ်ကြောင့်မို့ကိုယ့်ရဲ့ data တွေဘယ်လိုမျိုးနေထားရှိလဲပို့လိုက်လားဘာလို့လုပ်လိုက်လဲဆိုတော့ကျွန်တော်ကလိုက်ပြီးတော့ဆောက်ကြည့်နိုင်တဲ့အနေအထားရှိတယ်။ဒေတာတစ်ခုတော့ရှိတာပေါ့။ဒါပေမဲ့လည်းကျွန်တော်ဒီနေ့ခင်မှာဆိုရင်ဒီပညာတွေကနော်တနေ့တစ်နေ့ဒီဖော်ပြတူတက်လာတာနဲ့အမြောက်အဲ့လိုမျိုးလုံးလုံးမရအောင်ပေါ့နော်။ဒီ security ခံတဲ့နည်းစနစ်တွေ firewall ခံတဲ့နည်းစနစ်တွေ printer လုပ်တဲ့နည်းစနစ်တွေကိုအများကြီးအများကြီးသုံးလာရတယ်။ဟုတ်ပြီနော်။နောက်တစ်ခုကကြတော့ပါလဲဆိုတော့ဒီ switch တွေကိုဘာလို့သုံးပြီးပြီးတော့ချိန်လဲဆိုတော့ ethernet cable ကိုခေါ်တယ်။ ethernet ဂျိုးကိုသုံးပြီးပြီးတော့ချိန်ပါတယ်။နောက်အိမ်မှာဆိုရင် ethernet ဂျိုးရှိလား။မရှိဘူးထင်တယ်နော်။ပြန်နဲ့ကေဘယ်ကဒီလိုဂျိုးလေးပြတ်။ဒီလိုဂျိုးလေးမြင်ရလား။ငါတို့ကပြဒီလိုအယောင်လေးနဲ့လာတယ်။မြင်ရနော်။ဆွတ်ဆိုတဲ့ပုံစံဒီလိုပုံစံလေးကိုခွဲထုတ်တာ။ဒိုင်းတလဲကိုအများကြီးပြန်ခွဲထုတ်တာ။အဲ့လိုသဘော။ကြားမနော်။ဟုတ်ဟုတ်โอเคだしにကျွန်တော်ဒီဘိုင်းနဲ့ပတ်သက်ပြီးပြောတာပြီးပါပြီဆိုတော့နောက်တစ်ဘိုင်းကျွန်တော်ဆက်ဖက်ကြည့်မယ်เนาะတော့စာဖတ်ခင်နေဆိုတာလည်းနောက်ကျွန်တော်ဒီเนาะနောက် level ကြီးတက်တဲ့ခါကျရင်ကျွန်တော်အများကြီးထုတ်ပြီးအောင်ဖတ်ခင်တာပေါ့မှတ်မိအောင်เนาะအဓိကတော့ဒါမှတ်မိနေမှာကျွန်တော်ပြောတာလည်းဆက်ဆက်မိမှာเนาะကျွန်တော်ပြောတာပဲနားထောင်နေအိတ်ငယ်ပါပါဆိုဟုတ်ပြီအဲ့တော့ဒီတစ်ဘိုင်းကိုဖတ်ကြည့်ပါဦးเนาะဒါဆိုရင်စာဆိုဒူလေးပဲဆိုကျွန်တော်2မိနစ်အချိန်ပေးမယ်ကဲတော့ဒါဖတ်ပြီးွားပြီဆိုရင်ကျွန်တော်တို့ဖြိုးစီရာအသိရေတစ်ချက်လောက်ပြောပြပါလားဘာတွေပြောရတယ်ဒီထဲမှာเนาะကျွန်တော်သိထားတဲ့အရာတွေပါပဲအဓိကတော့ဟုတ်ပြီဖြိုးစီရာအသိရေတစ်ချက်လောက်ပြောပြရရရကိုအဆင်ပြေလို့လားပြောပြเนาะဒီလိုပဲကျွန်တော်ဖြည်းဖြည်းချင်းလုပ်ရတာပဲเนาะဘယ်သူမှလည်းဘာဖတ်ဖြစ်မှာမဟုတ်ဘူးเนาะဒီဒီမှာဘာဖတ်ဖြစ်တယ်ဆိုတာမရှိပါဘူးလို့ရတယ်လို့ဟုတ်ပါ
application in your internet to don't do that because I'm paid from application www no www application in your internet to เออ ok www application นี่ก็บาร์ไปต้องไปแล้วผ่านดีเลยเดี๋ยวไม่ดูอะไรจองยอดวะมึงล่ะอ๋ออ๋อเออ ATM นั้นก็ก็ต้องอยู่ไปแล้วเว็บไซต์ดูนะดูไปแล้วรีเพย์อันนี้บาร์นี่เปลี่ยนจิรู้ได้เว็บไซต์เนี่ยเว็บไซต์ก็นี่เปลี่ยนจิรู้ได้เบราว์เซอร์นี่เบราว์เซอร์ก็นี่เปลี่ยนจิได้ดิแกมิวเบราว์เซอร์ก็ต้องไปแล้วเปลี่ยนจิได้เนาะยูสเซอร์ก็นี่ไปแล้วwww. ประสบชีมั้ยส่วนนี้ตัวไอเดียกูไอ้ hyperlink กู hyperlink กูอ่ะชาเดียวกูเลยเปลี่ยนปุ๊บเปลี่ยนว่าเปลี่ยนชื่อชื่อตัวยาดาโอเคงั้นก็บาเลย ATM number protocol แล้ว protocol ดิเมียตะคักได้อ่ะเมียซงต้องอยู่เลยเออโอเคครับก็จะได้นะนั่นก็เพ็ดไปแล้วครับเนี่ยงาก็ต้องอยู่โอเคเนาะยาเลยเนาะอศีปีเลยนี่ดินะที่ก็เราจูซาไปยาดิเนาะเราจะเราชิมไปมั้ยเนาะยานี้แล้ว www ဆိုတာကဘာလဲဆိုတော့ world wide web เนาะတနည်းအားဖြင့် website တွေကိုเนาะကျွန်တော်တို့ world wide web လို့ခေါ်တယ်အပါတောင်းမလို့ရှိမှာ website ဒီ sorry เนาะအဲ့တော့ www ဆိုတာကတဲ့နော်ဘာကနေပြုလုပ်ထားလဲဆိုတော့ကျွန်တော် all order multimedia application တဲ့ multimedia application ဆိုတာကရုပ်ပါတယ်အသံပါတယ်လှုပ်ရှားတာတွေပါတယ်ဗီဒီယိုတွေပါတယ်ပေါ့အဲ့တော့အဲ့ဒီ multimedia application တွေအကုန်လုံးပေါ့နော်နဲ့ဖန်တီးထားတယ် wallet web ကိုတဲ့ wallet တွေကိုတဲ့နော်အဲ့ဒီ from all multimedia application ဆိုတော့ multimedia application အကုန်လုံးတော်နေပြဖြစ်လာခဏရတဲ့ wifi တွေတဲ့เนาะ run on the internet ဆိုအင်တာနက်ပေါ်မှာရှိကြတယ်ပေါ့เนาะအဲ့တော့ pay for www application နဲ့အဲ့တော့ဒီနေရာမှာလေကျွန်တော်တို့ကတခုရှိတာကလေအဲ website နဲ့ကျွန်တော်တို့ဒီ software နဲ့เนาะ application နဲ့ तू ကအဲကဏ္ဍတွေမတူဘူးလို့ तू ကပြောကြတယ်ချို့တွေကတကယ်တော့တူတူပဲအဲဘယ်လိုမျိုးခွဲလဲဆိုတော့ကျွန်တော်တို့ဒီ web development ဆိုတဲ့ဒီကောင်းစဉ်ကြီးကပေါ့เนาะဒီ software development မှာရှိတဲ့အဲဒီ software development ရဲ့အောက်ကကျွန်တော်တို့ခွဲလေးတခုပဲအဲ့တော့ software ဆိုတဲ့နေရာမှာကျွန်တော်ဘာတွေရှိလဲဆိုတော့ကျွန်တော်တို့ဒီ operating system software နဲ့เนาะ sorry เนาะ system software နဲ့ကျွန်တော်တို့က application software ဆိုပြီးရှိတယ်အဲ့တော့ system software တစ်ပိုင်းထားလိုက်ပါဦးကျွန်တော် application software ဆိုတဲ့နေရာမှာတစ်ခါနှစ်မျိုးပြန်ကွင်းပြန်လေဘာလဲဆိုတော့ business နဲ့ enterprise ဆိုပြီးတော့เนาะ business or enterprise နဲ့consumer software ဆိုပြီးတော့ခွဲတယ်အဓိကတော့ဗျာကျွန်တော်တို့ business or enterprise software ဆိုတာကလူတူတယောက်တည်းသုံးရတဲ့ software လိုမျိုးမဟုတ်ဘဲနဲ့အများနဲ့သုံးရတဲ့ software ပေါ့เนาะဆိုလိုချင်တာကကျွန်တော်တို့ဒီ minimap တို့ဘာတို့လိုမျိုးဆောင်းဆိုင် restaurant လို့ဘာလို့ menu ဆိုရင်ကျွန်တော်ကဒီတစ်ခုခုသွားပြီးတော့မှားတယ်ဆိုရင် tablet လေးနဲ့ကျွန်တော်တို့က menu လေးကို order တင်တာမျိုးပေါ့အဲ့လိုမျိုးပေါ့နော်အဲ့တော့ဒီအဲ့မှာကျွန်တော်တို့သုံးခုနေတဲ့ software တွေကဘယ် menu ဆိုင်မှာပါလဲဆို consumer ဆိုတဲ့ software menu ဆိုင်မှာပါနော် consumer software ဆိုတာကဘယ်လိုမျိုးလဲဆိုကျွန်တော်တို့တကူရေးသုံးတယ်တကူရေးသုံးနေဆိုရင်ဒီမှာ Microsoft Word, Excel, PowerPoint တွေရောဒီ browser တွေရောနော်အစုံပါတယ်အဲ့တော့အဲ့ consumer software မှာတကား तू ကအောက်စုပြန်ခွဲမယ်ဆိုရင် तू ကဘယ်လိုမျိုးခွဲလဲဆိုတော့သုံးမျိုးပြန်ခွဲတယ်နော် consumer software မှာတကားတော့ဘာစုခွင့်ရင်ဒီမှာ၃မျိုးပြန်ခွဲတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီ website ပြီး download ပြီး end over ပေါ့ကျွန်တော်တို့ဒီ website အတွက်ကတမျိုးအဲ mobile အတွက်ကတမျိုးသူကခွဲတယ်เนาะနောက်တစ်ခုကျတော့ကျွန်တော်တို့ဒီဘက်ဝင်တက်ကြည့်လိုက်မယ်မနော်အဒီအရေးချက်လိုက်ကြည့်လိုက်တာဆိုနည်းနည်းရှင်းသွားလိမ့်မယ်နော်ကွန်ဆူမားဆော့ဝဲမှာ desktop software ရယ် web ရယ် mobile ရယ်ဆိုတော့သုံးမျိုးပြန်ခွဲတယ် desktop software ဆိုတာကကျွန်တော်တို့ဒီ computer ပေါ်မှာသင်သုံးနေတဲ့ software လေးတွေပေါ့နော်ဒီ Dio Viber တို့ Zoom တို့ Telegram တို့နော်ကျွန်တော်တို့ဒီမှာမရှိမယ် Adobe Acrobat တို့နော် IDM တို့ဒီ software တွေအကုန်လုံးကကျွန်တော် desktop နဲ့ပတ်သက်တဲ့ software တွေအဲ desktop software mobile လဲကျွန်တော်တို့ကဖုန်းလီမှာသုံးမဲ့ software ဒါမျိုးကြာကျွန်တော် mobile software လို့ခေါ်တယ်เนาะအဲ့တော့နောက်ဆုံးတစ်ခုကကြာတော့ပါလဲဆိုတော့ကျွန်တော် web အဲ့တော့ web ဒီတတိယပြည့် website လို့လည်းပြောလို့ရတယ် web application လို့လည်းကျွန်တော်ပြောလို့ရတယ်เนาะအဲ့တော့ဒီမှာ sorry
အဲ့တော့ဒီမှာကျွန်တော်တို့ကเนาะဒီ web application တွေကိုတဲ့เนาะဘယ်ဘာအသုံးပြုပြီးတော့ဖြန်နေလဲဆိုတော့ html code တွေကိုအသုံးပြုပြီးတော့ဖြန်နေတယ်တဲ့နောက်ပြီးကြရင်တဲ့ can be view တဲ့เนาะမြင်နိုင်ရဲ့တဲ့ using web browser တဲ့ web browser ကိုအသုံးပြုပြီးတော့ကျွန်တော်တို့ကြည့်နိုင်ပါတယ်ဟုတ်ပြီเนาะအဲ့တော့အဲနောက်တစ်ခုကကြတော့ဘာလဲဆိုတော့ကျွန်တော်တို့ဒီမှာ user ကနေပြီးတော့เนาะ when a user has accessed www resource they can use hyperlink to navigate from one resource to another เนาะအဲ့တော့ဒီ user ကနေပြီးတော့ www resource တစ်ခုကိုသူကရပြီဆိုရင်အဲ့ဒီ resource ကို hyperlink အနေနဲ့သုံးပြီးတော့ကျွန်တော် resource တစ်ခုအဲ့ဒီကိုလိုက်ရှာကြည့်နိုင်တယ်ပေါ့နော်ဒါပြောတာနောက်တစ်ခုကကြတော့ဘာလဲဆို http protocol is most often used to transfer content across the internet internet ပေါ်မှာ data တွေကို content တွေကို transfer ဆိုတာပို့ဖို့ပဲเนาะသွားဖို့တယ်ပေါ့နော်ဟိုဘက်ဒီဘက်ပြန်လည်ပို့ဖို့တယ်ဘာလို့သုံးလဲဆိုတော့ http protocol ကိုသုံးတယ်တဲ့အဲ့တော့ဒီနေရာမှာ protocol ဆိုတဲ့ဟာကိုကျွန်တော်တို့တစ်ချက်လောက်ပြပချင်တယ်အဲ့တော့protocol ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ကနော်အပြင်မှာတခုလောက်စဉ်းစားရှိရအောင်ပေါ့နော်ဘာလဲဆိုတော့လူနည်းရဲ့စကားပြောတယ်အလူနည်းရဲ့စကားပြောတဲ့ခါမှာတယောက်ကကျွန်တော်တို့အမေရိကန်ပေါ့နော်တယောက်က Chinese ဆိုရင်သူနှစ်ယောက်တယောက်ကလည်းသူ့ရဲ့ဘာသာစကားအမေရိကန်ကြီးပဲပြောနေမယ်နောက်တစ်ယောက်ကလည်း Chinese လိုပဲပြောနေတယ်ဒီနှစ်ယောက်ကြားထဲမှာ communication ကHello เสียโอเคโอเคเนาะပြန်လာပြီပြန်လာပြီအဲ့တော့တယောက်က Chinese လို့ပြောမယ်တယောက်က American လို့ပြောမယ်ဆိုရင်သူတို့နှစ်ယောက်ကြားထဲမှာ communication ကအဆင်ပြေလားဆိုတော့မပြေဘူးအဲ့တော့သူတို့နှစ်ယောက်ကြားမှာစကားပြောဖို့တဲ့ဘာလို့လဲဆိုတော့သူညီတဲ့ language တစ်ခုကိုသူအဲ့လာเนาะအဲ့တော့အဲ့ဒီသူညီတဲ့ language တစ်ခုကိုကျွန်တော်ကထားပြီးတော့သင်လိုက်တယ်ဥပမာအင်္ဂလိပ်လို့ပြောမယ်ပေါ့နော်အင်္ဂလိပ်လို့နှစ်ယောက်လုံးကအင်္ဂလိပ်လို့ပြောတဲ့ဆိုရင်သူတို့နှစ်ယောက်ကြားထဲမှာ communication လုပ်ဖို့ကအဆင်ပြေသွားတယ်အဲ့တော့အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကားပေါ့နော်တရားတရား transfer လုပ်ရတာစီပြီးွားတယ်စီပြီးွားရဲ့အတွက်ကျွန်တော်တို့သူတို့နှစ်ယောက်ကြားထဲမှာဘုံ language တစ်ခုနည်းသုံးပြုလုပ်ရတယ်ဆိုတော့ပြီးနေတယ်အဲ့တော့ protocol ဆိုတဲ့အရာကလည်းဒီ body အတိုင်းပဲကျွန်တော်ဒီ internet ပေါ်မှာ computer တစ်လုံးနဲ့တစ်လုံးနဲ့ကြားထဲမှာ data transfer လုပ်ရတဲ့ဆိုရင်ဘာဖြစ်ဖို့လို့လဲဆိုတော့သူတို့ကြားထဲမှာကျွန်တော်တို့ဒီသူညီတဲ့နော်ဒီ language တစ်ခုသုံးဖို့လိုတယ်ဒီနည်းအားဖြင့် protocol ကိုကျွန်တော် language လို့လည်းဒီ language တစ်ခုနည်းနဲ့မြင်လို့လည်းရတယ်လို့ root တစ်ခုနည်းနဲ့ကျွန်တော်မြင်ရတယ်အချို့ဒီ Saudi မှာကျတော့ protocol ကို language ဆိုပြီးတော့ definition ဖြစ်ဆိုထားတယ်နော်အချို့ Saudi မှာကျတော့ protocol ကို standard rule ဆိုပြီးတော့ဖြစ်ဆိုထားတယ်အမျိုးမျိုးရှိတယ်ပေါ့နော်အဲ့တော့ဒီဘက်ကနေကျွန်တော်တို့ high ပေါ့နော်ကျွန်တော်အဲ့လိုပို့လိုက်တယ်ဆိုရင်ဟိုဘက်မှာလည်း high လို့ပေါ့ဘာဖြစ်ဖို့လို့လဲဆိုတော့ကျွန်တော်တို့ protocol တူညီတဲ့ protocol ကိုမဖြစ်မနေသုံးဖို့လိုတယ်နော် protocol တူဘူးဆိုရင်တကယ်တော့ data တွေ dependent transfer လုပ်တယ်ဆိုတာကဘာတွေပဲ transfer လုပ်နေဆိုတော့10နဲ့ကိုစားပြုလို့ရတဲ့ signal လေးတွေပဲ transfer လုပ်နေတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ1001နေကိုဒီဘက်ကနော်ဘာသာ protocol ကမတူဘူးဆိုရင်အဲ့ဒီ1001နေကိုဘာပြန်ပြီးတော့ဒီကုတ်ပြန်လုပ်တဲ့ခါကျရင်ပြန်ဖြေထုတ်တဲ့ခါကျရင်ဘာဖြစ်သွားလဲဆိုတော့ကျွန်တော်ချားမစစ်ကြီးဖြစ်သွားနော်အဲ့လိုမျိုးဖြစ်သွားအဲ့တော့ကျွန်တော်တို့ကလူညီတဲ့ protocol ကိုသုံးဖို့လိုတယ်ပြောတာနောက်တစ်ခုကျတော့ဘာလဲဆိုတော့ဒီ web browser ပေါ့နော် web browsing နဲ့ပတ်သက်ပြီးတော့ internet ပေါ်မှာအဓိကသုံးရတဲ့ protocol ကဘာလဲဆိုတော့ http protocol ပေါ့နော်အဲ data တွေကို transfer လုပ်ဖို့အတွက်သုံးတယ်ဆိုတော့အဲ့ဒီနေရာမှာ http တို့အဲစပြီးတော့ကျွန်တော်တို့မိတ်ဆက်လာတာပေါ့နော်တကယ်တော့အဲ protocol ဘောင်းကကျွန်တော်ပေါင်းနေချင်ရှိတယ်ဟုတ်ပြီနော် file တွေဘာတွေပို့မယ်ဆိုရင်ကျွန်တော် FTP လို့ပါလို့ပေါ့နော်ဒါနောက်ပိုင်း network အခန်းလေးကိုသင်ရတဲ့အခါကျရင်သိလာလိမ့်မယ်လောလောဆယ်တော့ကျွန်တော်ကဒီ web browsing ဘိုင်းဆိုတော့လေ web browser နဲ့ပတ်သက်တဲ့နော်ဒီ HTML ဘိုင်းဆိုတော့ဒီလောက်ထိပဲသူက introduce လုပ်ခဲ့တာရပါတယ်နော်အဲ့တော့ဒီဘက်ကိုသွားမယ်အဲ့တော့ဒါလေးတစ်ခုပြီးပါရင်တော့ကျွန်တော်တို့ဒီလက်တွေ့ဘိုင်းကိုကြည့်မယ်နော်ဒါလေးတစ်ခုကိုတစ်ချက်တော့ဖတ်ပြပါဦးနော်ဒါ3မိနစ်ချိန်ပေးမယ်နော်
ให้บีว่ายาบีล่ะย้อนไปให้บีว่าบีล่ะโอเคเชื่อไปแบบว่าบาริบาร่าเลยเท่ามั้งอินเทอร์เน็ตอินเทอร์เน็ตค่ะอินเทอร์เน็ตมั่วเนาะอินเทอร์เน็ตมั่วเราทว่าทว่าอินเทอร์เน็ตดีกว่าอินเทอร์เน็ตพอบีอินเทอร์เน็ตดีบาร์เดบาร์เดเลยพอซีมาดมอยู่เลยดีแต่คนเนี้ยจะคุ้มชิดคนเนี้ยจะคุ้มเนาะ private เนี่ยว่าสุดาแล้วอินเทอร์เน็ตดีบาร์เดเลยไม่อินเทอร์เน็ตกับอินเทอร์เน็ตนี่ปัญญาริโอปัญญาริโอเว็บต้องอยู่เลยแต่ถ้าเป็นแม่ตัวไปถ่ายไปถ่ายต้องอยู่ดูอภัยเลยสิเดี๋ยวยูซ่าจะซื้อเราไปต้องย่าได้ต้องอยู่ย่าได้ที่โพสเนี่ยว่าตะคู่ป่ะถ้าขอข้าวตาว่าเนาะอินอาตาว่าอันนี้เนี่ยส่วนยูซ่าก็บาเลือกโหลเลยยูซ่าneed authorize authorize คุณมีเจนเลยโอเคเสร็จต้องมูระคุณพี่จะรู้เลยอินเทอร์เน็ตไซต์ประมาณคอนเทนต์เลยดิวต้องบูระคุณพี่จะรู้เลยบ่เนาะน่ารู้กว่าไปเลยอะพอยส์ยูซาร์ออฟแอนออร์แกไนเซชั่นส์อินเทอร์เน็ตอะพอยส์นี่ดิอ่ะอินเทอร์เน็ตကိုအသုံးပြုရင်အင်တာနက်ကိုတော့လို့လောက်ရင်အင်ထရာနက်ကိုလောက်ရင်ဟုတ်ပြီเนาะအဲ from inside organization နဲ့not from inside organization organization အတွင်းမှာပေါ့เนาะ internet network ကို organization ရဲ့ internet network ကြီးကိုအသုံးပြုပြတဲ့ဆိုရင် user တွေနဲ့ log on လုပ်လို့ရတယ်ဒါပေမဲ့ they can also log on ဘာလဲသူကသူက log on remotely ဝိလက်ကံပြရနေရပေါ့เนาะဝိတိနေရ log on ဝင်လို့ရနေလေဘာအသုံးပြုပြီးတော့လဲ now you internet ကို internet communication technology ကိုအသုံးပြုပြီးတော့မှဝင်နိုင်ဝင်နိုင်တယ်ပေါ့ဟုတ်အော်ဒီ actually အတိုင်းအားကျွန်တော်ပို့ရတာနော်အောက်မှာဒါလေးတစ်ခုပဲကြည့်ပါလား many online ဖြစ်ရှင်အဖွဲစည်းတွေအများကြီးอ่ะအင်တာနက်ကိုသုံးတယ်အင်တာနက်ကိုသုံးပြုတယ်သတင်းချဲ့လက်တွေပြန်လဲများဝေဖို့ရယ်ဘသူတွေကြားထဲမှာ private တွေအတင်းချဲ့လက်များဝေဖို့ရယ်ဟုတ်ပြီဟုတ်တော့ communication တွေကိုထောက်ပံ့ပေးနိုင်ဖို့ရယ်နောက်ပြီးတော့ file တွေကို share လုပ်ပေးနိုင်ဖို့ရယ်နော် among corrigence ပေါ့သူတို့ရဲ့လောက်ပေါ်ကိပဲကြီးတယ်မှာ file share လေးလုပ်ပေးလို့တက်ပေါ့အဲ့တော့အဲတချို့ကလေဒီဟာကြီးကိုလေ internet ဆိုပြီးကျွန်တော်ကဖတ်မိတတ်တယ်နော်အဲ့ဒါဘာဖြစ်လို့လဲတော့နောက်မှာ r တွေတလုံးပါနေသေးတာကိုတတိမထားမိတယ် internet ဆိုပြီးတော့တမ်းပြီးဖတ်မိတတ်တယ်နော် intra ဒီကွာနော် intranet intranet ဟုတ်ပြီနော် int ပေါ့နော်ဒီပေါ့ a တလုံးပူတယ်ပေါ့နော် ra ပေါ့နော် e r နေရာမှာ ra ဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့အန်လိဒါအတိုင်းပဲကျွန်တော်တို့ဒီခုနကပြောရတဲ့နေရာမှာတော်တော်လေးပြည့်ပြည့်စုံစုံပါပါပြီ internet ဆိုတာကတဲ့နော် private network တခုဖြစ်ပါတယ်တဲ့နော်ဖယ်စည်းလေးကြားထဲမှာသုံးပြီးတဲ့ private network တခုဖြစ်ပါတယ်တဲ့နော်အဲ့တော့ internet ကြီးတဲ့ဘာဝဲသုံးပြီးလဲဆိုတော့ internet technology ကိုပဲသုံးပြီးပါတယ်တဲ့ဒါပေမဲ့တဲ့ဘယ်လိုမျိုးပုံစံဖြစ်သွားလဲဆိုတော့ cross user group နော် user group တစ် group ပေါ့နော်သုံးပြီးတဲ့အဖွဲ့လူပေါ့လူ10ယောက်ပေါ့ကျွန်တော်တို့ရဲ့ organization ထဲမှာလူရောက်10ယောက်တမန်ကိုရောက်20ရှိနေတယ်။အဲ့ဒီရောက်20ရဲ့ဂျာထဲမှာပဲအသုံးပြုတဲ့ network တစ်ခုဖြစ်သွားတယ်။သို့တော်ညာလေဒါဒီဘာနဲ့ဆက်ဆက်နေလဲဆိုတော့ internet နဲ့ဆက်ဆက်နေတာပဲ။နော်ကျွန်တော်တို့ဒီမြန်မာနိုင်ငံမှာ internet ဆက်ရကစားနော်အဲ့ဒီဆက်ရကစားကဆိုရင်ကျွန်တော်တို့ internet တကယ်ရလာဆိုတော့မဟုတ်ဘူး။ကျွန်တော်ရနေတဲ့ဟာ intranet ကြီးရနေတာ။နော်လူတွေကပြောကြတယ် git တွေပါသုံးကြတယ်။အဲ့ဒါကြီးကို तू ကအဲသူတို့ကပြောကြတာပေါ့နော် internet ရောက် internet စပြီးတော့သုံးရနေပြီပေါ့နော်2034လောက်တုန်းကပေါ့အဲ့တော့အဲ့2034လောက်တုန်းကကျွန်တော်ရနေတဲ့ဟာကြီးကတကယ် internet system မဟုတ်ဘူး internet ကြီးဘာဖြစ်လို့ internet လို့ပြောတာလဲဆိုတော့တကယ်ဒီ main gateway လို့ခေါ်တယ်နော် internet ငင်လာတဲ့အပေါက်မှာသူကဘာလုပ်တယ်လဲဆိုတော့ proxy server လို့ခေါ်တယ် server တခုတူကထက်တာထက်တာပြီးတော့ဘာလုပ်လဲဆိုတော့သူကဘန်းပစ်ထားတယ်တချို့ဒီ site တွေတချို့ဟာတွေနော်ဒီနိုင်ငံကြီးပေါ့နိုင်ငံကြီးနဲ့ဆိုင်တဲ့ဟာတွေတကယ်တချို့ဟာတွေကိုအကုန်လုံးကိုဘန်းပစ်ထားတာနောက်ပိုင်းကျမှကျွန်တော်ဗာပြောင်းလာလေဆိုရင် internet နေတူပြောင်းသွားတာเนาะဒီဘာဖြစ်လို့ပြောင်းလာလဲဆိုတော့ network communication lit တွေကများလာတယ်ကျွန်တော် wire ဂျိုးနဲ့ချိတ်ဆက်တာ lit တွေလည်းပေါ်လာသလိုကျွန်တော်ဂျိုးဒုကနေပြီးတော့ချိတ်ဆက်တဲ့ internet တွေရှိလာတယ်နောက်ပြီးကျကျွန်တော်တို့เนาะ yellow fiber cable ကနေချိတ်ဆက်တဲ့ဟာတွေလည်းရှိလာတယ်နောက်ပြီးကျတာဝါတိုင်ကနေပြီးတော့ချိတ်ဆက်တဲ့ဟာတွေလည်းရှိလာတယ်ပြောကျွန်တော်ကအဲ့လိုဖြစ်တယ်အဲ့တော့နောက်တစ်ခုအနေနဲ့ तू ကပြောမယ်ဆိုရင် internet network ကိုသုံးပြီးရဲ့ user ဒီပေါ့เนาะဘာလို့လဲဆိုတော့တဲ့အဲဒီ internet network ထဲမှာရှိတဲ့ content လေးတွေကိုเนาะ internet site ထဲမှာရှိတဲ့ content လေးတွေကို
เนาะต้องแช่ผู้ด้วยส่วนนี้ย้ายอยู่ผู้ด้วยส่วนนี้ตัวนี้เนี่ยบาพี่ผู้หลูเลยสอ authorize ควบคุมเช็ดดูให้ดิเนาะควบคุมเช็ดสู่ในญามาเจอเรา user name password เนี่ยหลุดท้ายเนี่ยหลุดท้ายมั้ยถ้าไม่หมดเนี่ยเจอก็เนาะฟรีแบนพี่แล้วหลุดท้ายเนี่ยเนาะดีตู้เนี่ยรูปเดิมมาชื่อเนี่ยหลุดแล้วเว้ยต้องยောက်ออกหลุดท้ายแล้วมีเลยหลุดไปหลุดท้ายเนาะเจอเรา wifi มาส่วนนี้แหละหลุดไปเรา wifi โก password เนี่ยเว้ยเนาะดีวันไฟก็ password ขัดไปแล้วท้ายเนี่ยยากดุ wifi เนี่ยเนาะ wifi โก password ไม่ขัดบุ wifi นอกมาเจอเนาะ wifi แท้ဝင်ดู wifi setting แท้มาเราดูဒီ IP filter link ဆိုတဲ့အရှိတယ်အဲ့မှာကိုသုံးမဲ့ device တွေရဲ့ IP address တနည်းအား mass address တွေကိုပဲပြစ်ထည့်ထားလိုက်မယ်ဆိုရင်ကိုကတော့ password တော့ပွင့်နေမှာပဲဘာဖြစ်ရတော့ဘယ်သူမှဆိုလာချိလို့ရရမှာဒါပေမဲ့အဲ့လူတွေကချိတော့ချိတယ် internet သုံးကြတာမရမှာပေါ့အဲ့လူတွေလို့ရတယ်နော်နောက်တစ်ခုကကြတော့ဘာလဲဆိုတော့ user of an organization's internet internet ထဲမှာရှိတဲ့နော် organization ကဒီ FSC ရဲ့ internet ထဲမှာရှိတဲ့ user တွေဒီတဲ့ can log on to the internetinternet ကိုတဲ့ log on ဝင်လို့ရနိုင်ပါတယ်တဲ့ from inside the online organization အတွင်းမှာပဲဆိုတော့ရုံးရုံးမှာပေါ့နော်ကျွန်တော်က internet ကြီးတက်ထားဆိုပေါ့ internet ကိုအဲသူဒီသူတက်ဆိုင်ရာ content လေးတွေကိုပဲနော်ဒီဝင်ရောက်ကြည့်ရှုလို့ရမယ်နော်ကျွန်တော်တို့ဘာပေါ့ဒီဒီဝင်ကြည့်ရှုလို့ရအောင်ကျွန်တော် internet ကြီးကိုတက်ဆင်ထားတယ်ပေါ့နော် internet နည်းပညာကြီးကိုသုံးထားတယ်ဆိုပါလို့နော် internet တော့ကြည့်စရာဒါပေမဲ့ internet လို့ခေါ်ရတဲ့နည်းပညာကြီးတစ်ခုကိုသုံးထားတယ်ဆိုပါလို့အဲ့သုံးထားတယ်ဆိုရင်အဲ့တော့အဲ့ organization မှာရှိတဲ့လူတွေလောက်ပဲသုံးရမယ် organization ပြပကလူတွေဝင်ရသုံးဆွဲလို့မရဘူးဆိုတဲ့သဘောတူပြောတာအဲ့တော့ဒါပေမဲ့လည်းပေါ့နော်တခါတည်းရံမှာပေါ့နော်ကျွန်တော်တို့ဒီအဝေးတနေရာရောက်နေတဲ့ organization ကအဝေးတနေရာရောက်နေတဲ့လူတွေအဲ့ internet ထဲဝင်ရင်းနေဆိုရင်ဘာလို့လို့ရနိုင်လဲဆိုတော့ကျွန်တော်တို့ဒီ log on နော်ဒီ internet connection ကိုပဲသုံးပြီးတော့ internet network ထဲဝင်ရသုံးဆွဲလို့ရနိုင်တယ်တကယ်တော့ဗျာ internet ဆိုတာကလည်း global ဘာလို့ဆိုရ network ပဲinternet ဆိုတာလည်းတကယ်တော့ကမ္ဘာလုံးဆိုင်ရာ network ပဲဒါပေမဲ့ internet ကဘာဖြစ်သွားလဲဆိုတော့ကျွန်တော်ကဒီ content လေးတွေကိုလောလောလတ်เนาะဒီတည်ဆင်းလို့မရတော့ Facebook လို့လေးတဲ့ဘောတစ်ခုပေါ့เนาะပြောချင်တာကဒီသူ့ရဲ့ network တဲ့ကိုသူ့အသိတဲ့လူတွေလောက်ပဲသုံးနိုင်မယ်ကျန်တဲ့သူတွေကိုဝင်လာလို့မရအောင် Facebook ထားတဲ့ဘောလို့ပြောတာเนาะအဲ့တော့နောက်ခွဲကြတော့ဘာလဲဆိုတော့ many organization တဲ့เนาะ organization များစုပြီးတဲ့internet ကိုအသုံးပြုတယ်တဲ့ internet ကိုအသုံးပြုပြီးတော့တဲ့ employee တွေဂျာထဲမှာ information တွေကို sharing လုပ်တယ်เนาะ communication တွေကို communication တွေတာဝန်ကျရင် file sharing တွေစသဖြင့်အဲ့ဒီအရာလေးတွေကိုလည်းသူကလုပ်တယ်တဲ့ရမယ်เนาะနားလည်ရလားအဲ့တော့ဒီမှာ internet ရယ် intranet ရယ် wifi ရယ်ပြီးသွားပြီเนาะ internet ကတော့ပထမဆုံး slide မှာကျွန်တော်ပြောပြပြသွားတယ်ဒီ slide မှာ internet နဲ့ပတ်သက်တာပြီး intranet ကိုသူကကြော်လိုက်ပြီးတော့ wifi web ကိုဒီမှာပြောသွားတယ်တကယ်တော့ wifi web ဆိုတာကဘာလုံးဆိုင်ရာနော်ဒီ website ကိုပြောတာပေါ့ကမ္ဘာစမလုံးမှာရှိတဲ့ website www. ဆိုတာကနော်နောက် intranet ဆိုတာဒီမှာရမယ်နော်သူတို့လိုနဲ့နည်းနည်းလေးသူကကွဲသွားဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာစာနဲ့ပတ်သက်တာလေးပြောတာပြီးသွားပြီဆိုတော့45မိနစ်လည်းဖြစ်သွားပြီဆိုလေနောက်ချိန်တဝက်ကိုဘာပြန်လုပ်မလဲဆိုတော့ html ပြန်သွားမယ်နော်ဒါတစ်ခုတွဲပြီးတင်တာတကယ်တော့ html မှာကျွန်တော်တို့ text formatting နဲ့ပတ်သက်တဲ့အပိုင်းပြီးသွားပြီဆိုရင်အဲနောက်တစ်ပိုင်းကကြတော့ဘယ်ဘိုင်းကိုတောင်းလဲဆိုရင် attribute လို့ခေါ်တဲ့အပိုင်းပါမယ်။နော် attribute ဘိုင်းကိုတော့ကြည့်မယ်နော် attribute ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ဒီ additional information ပေါ့ html element တွေကိုတဲ့ additional information တွေနော် information သစ်ချို့ထပ်ပြီးတော့ပေးခြင်းတဲ့အခါကျရင် attribute တွေကိုသုံးပါလေ။အဲ့တော့အရင်ဆုံးကကျွန်တော်တို့ဘာတွေသုံးခဲ့လဲဆိုတော့ text formatting ပေါ့တနည်းအားဖြင့် html format နဲ့ပတ်သက်ပြီးတက်တွေတော်တော်များများလေးသုံးခဲ့တယ်အဲ့ဒီတော်တော်များများသုံးခဲ့တဲ့ထဲမှာတော့နော်ဒီအကောင်လေးတွေကိုကျွန်တော် animal လို့ခေါ်တယ်ဆိုတာလည်းသိသွားပြီအဲ့တော့အဲ့ဒီ animal တွေပုံမှန်အားဖြင့်ကျွန်တော်ဒီလိုတလုံးချင်းစီပဲသုံးမှာဥပမာဘိုးတင်မယ်ဆို B နော်အဲစာလုံးကိုခက်စောင်းလင်းထားမယ်ဆိုရင် I နော်ဒါမှမဟုတ်ကျွန်တော်စာလုံးကိုနော်ဒီ subscript superscript အနေနဲ့သုံးမယ်ဆို SCP လို့ SCP လို့စသဖြင့်အဲ့လိုမျိုးသုံးခဲ့တယ်အဲ့တော့အဲ့လိုသုံးခဲ့တဲ့အရာတွေထဲမှာမှာကျွန်တော်ကနည်းနည်းလေးပေါ့နော်ဒီ additional information လေးထပ်ပြည့်ချင်တယ်ဆိုဘာလုပ်လဲဆိုတော့ attribute လို့ခေါ်တဲ့အရာလေးထည့်လို့ရအောင်အဲ့တော့all html animal can have attribute html animal တိုင်းအားလုံးပါတဲ့ attribute တွေထည့်ပြီးသုံးနိုင်ပါလေတဲ့နော် attribute provide နော်ဒါ additional information ဆိုတာပုံမှန်ပြောပြပါဦးနောက်တစ်ခုကကျတော့ attribute တွေကိုတဲ့ဘယ်မှာပဲသုံးလို့ရမလဲဆိုတော့တဲ့ startup မှာပဲသုံးနိုင်ကျွန်တော်တို့ကဒီ animal မှာနော်ဒီ html animal လို့ပြလိုက်ပြီဆိုရင်အဖွင့်ရောပိတ်ရောတစုံပါတဲ့ကောင် animal လို့ပေါ့နော်အဲ့တော့အဖွင့်ကြီးပဲရှိမှဆိုရင်ကျွန်တော်က tab လို့ခေါ်တယ်အပိတ်ကြီးမရှိမှဆိုရင် tag လို့ခေါ်တယ်တနည်းအားဖြင့်တတိယကြကြပြောမှဆိုရင် open tag close tag နော်
นาะนาวทุกคนพยายามสิ start test start test เนาะ now ทีนักคุณลงตั้งนักคุณลงปล่อยตัว touches เนาะ test test สูงก็พิวายเนาะในยามของเนาะ test สูงก็พิวายแล้ว attribute ดีเลย usually can in name value pair เนาะจันรู้ว่าดี attribute คู่ทั้งหลายไปสิไอ attribute ดีประมาณนี้พี่นามเย่ value เย่แล้ว pair อะไรด่าพอบีแล้วดี attribute ดีก็ลงเดิมมาจันรู้เบอร์ฮาวกูยินความเลยสิโรแต่ปุ่งเทเลสุดแก่ป้ายความเนาะแต่ปุ่งเทเลสุดอ่ะจันรู้ ATM มาบาร์เต็กบาร์แอนิเมะกูต้องการเลยตัว IMG ลูกคนแอนิเมะกูต้องการIMG ลูกคนแอนิเมะกูต้องการเลยแต่ถ้าปุ่งเทเลสุดแล้วที่แอนิเมะเนี่ยทุกจ้าเชก้าอะไรสิถึงมาไปไม่รู้ยามเนาะแต่ช้าแอนิเมะนี่มันตัวตู้มาไปไม่รู้ตู้ต่อตู้มาพาลูเลสุดอ่ะ default attribute คู่ดูแล้วมาจันโรดี attribute มาพาวุสิ่งที่ IMG จะดีโลมาโลโลมยาเท่าไรตัวบอลเอาไปชิมแล้วแล้วมาไล่ยามไอ attribute กับอะไรสู้ลูกคน attribute แล้วกูยังเว้ยใส่เธอกูแทบปุ่งแทบไม่สุ่ยเพื่อแทบปุ่งกูแทบมันเลยกูยังคอมพิวเตอร์แทบมาชีแต่แทบปุ่งแทบมาละทำมาโมจันโรดีออนไลน์ปุ่งมาชีแต่แทบปุ่งกูจูบีแทบมาละไอ้ลูกจันโรสู้วีดีโอที่น้องมาแทบไปยังแล้วรอเสียแล้วจันโอก็ออนไลน์ก็มาเนาะจับผมกูยูวีแทบมาพี่ตัวจันโออีกวันนี้ขนาดไหนปีไม่ต้องคุยไปเลยแทบเลยไหมแล้วอันนี้ไอ้ attribute น้องมาไล่เดียบงจันโอคนนู้นดีไม่ต้องคุยไปแทบมาแทบไปยังแล้วถ้ายี่ติมีเลยไปเลยเนาะ name value pair แล้ว src ส่วน name มือจะจันโอก็ไม่ท้าพูดเลยแล้วก็ value จะต้องไม่ท้าเสียมือแล้ว value ก็พามาสุดพี่ไหนဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကအွန်လိုင်းပေါ်ကတက်ပုံကိုထည့်မယ်ဆိုတော့အွန်လိုင်းပေါ်မှာကျွန်တော်ပါရှာလိုက်ပုံလေးပုံပါရှာလိုက်မယ်ပါရှာမလဲဆိုတော့ကျွန်တော်တို့ကဒီမှာ sea view ပေါ့ဒါမှမဟုတ် waterfall view ပေါ့နော်ဒါလေးပုံပါရှာလိုက်မယ် waterfall view ထဲမှာ image တက်ထည့်ပုံလိုက်မယ်အဲ့ဒီထဲမှာကျွန်တော်တို့နော်ရေတကုံပုံလှလှလေးပုံကျွန်တော်ရွေးလိုက်မယ်ဟာဒီပုံလေးဆိုရင်ကျွန်တော် Niagara ရေတကုံပုံဒီပုံလေးရေးလိုက်မယ်အမှ copyCopy email address ဆိုတာကိုကျွန်တော်ယူပေးရမယ်နော်ဒီမှာ right click ထောက်မယ် copy email address ဆိုတာကိုကျွန်တော်ယူပေးရမယ် copy ကူးပြီးွားရင်ဘာလုပ်ရမလဲဒီ vector ကိုပြပြရဲ့ဂျားထဲမှာ paste သွားချရမယ်ဒါဆိုရင်ကျွန်တော်တို့ရဲ့ img တက်ထဲမှာ src ဆိုတဲ့ဟာလေး name ဒီနောက်မှာလိုက်တဲ့ဟာကြီးတစ်ထွေလုံးယူပါလိမ့်မယ် value ပေါ့နော်ဒါကြီးကိုဒီနောက်မှာလိုက်တဲ့ value ကိုကျွန်တော်တို့က typing နဲ့သွားရိုက်လို့မရဘူး typing နဲ့ရိုက်တဲ့ရှိတော့ spelling မှားတာတို့ကျန်ခဲ့တာတို့အမျိုးမျိုးဖြစ်နေတယ်နော်ကျွန်တော်တို့ဒီဟာကိုဒီအင် copy paste ပဲသွားလို့ရမှာအဲ့ဒီကျွန်တော်ဓာတ်ပုံတပုံထည့်ပြီးပါလိမ့်ဟုတ်ပြီနော်ဒါဓာတ်ပုံထည့်တဲ့ပုံစံပြတာပါအဲ့တော့ကျွန်တော်တို့ဒီဘာဖန်တီးနေရလဲဆိုတော့ HTML ကိုတုံးပြီးတော့ website တွေကိုဖန်တီးတာဒီလိုတဲ့ကြောင့်ကျွန်တော်တို့ website တွေကိုဖန်တီးတော့မယ်ဆိုရင်ဆက်စပ်ချင်မှာ HTML ပို့ပေးရတယ်အဆုံးမှာ HTML ကိုပြန်ပြီးတော့ပိတ်ပေးရအဲ့တော့ HTML မှာကျွန်တော်တို့ကအပိုင်းနံပါတ်ပြန်ပြီးတော့ဖတ်ခွဲပြန်ပြီးထည့်ပါတော့နော် web server နဲ့တခုမှာအဲ့လို့ဆိုတော့ကျွန်တော်တို့ကဒီ user တွေရဲ့เนาะဒီ website နဲ့ပတ်သက်တဲ့เนาะဒီ user တွေကိုအဓိကမြင်စေချင်တဲ့အပိုင်းရယ် website နဲ့ပတ်သက်တဲ့ meter data လို့ခေါ်တဲ့အချက်လက်တွေထည့်မဲ့ပိုင်းရယ်အပိုင်းကိုရယ်အဲ့တော့ meter data လို့ခေါ်တဲ့အချက်လက်တွေထည့်မဲ့ပိုင်းဟို hat ဆိုတဲ့အဲမှာထည့်ရပြီဟော user ကိုအဓိကပြမဲ့ content တွေကိုကျတော့ဘယ်ထဲမှာထည့်ရလို့ရော body ဆိုတဲ့ထည့်မှာထည့်ရတယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော် body ကိုပြန်ပေးလိုက်မယ်အဆင်ကျွန်တော်ဒီမှာ website ဒီ web seminar တခုပြီးသွားပြီဒီအဆင့်မှာအဲ့တော့ကျွန်တော်ရဲ့ web seminar ကဘာလုပ်တာလဲဆိုတော့ဓာတ်ပုံတစ်ပုဒ်ကိုထည့်တာအဲ့တော့ဒီ file ကိုကျွန်တော်ဘာလုပ်ရမလဲစစ်ရမယ်ဘာနေမနေစစ်မယ်ဆိုတော့ file ထဲကစစ်ကိုရေးမယ်ဒီမှာကျွန်တော်တို့ eg4.html ဆိုတဲ့နာမည်နဲ့စစ်လိုက်မယ်နော်အဲ့ desktop ပုံမှာစစ်လိုက်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော် desktop ပုံမှာကြက်လာလိမ့်မယ်ဒီမှာ eg4 ဆိုတဲ့နာမည်နဲ့ကြက်လာတယ်ဒီအောင်ကျွန်တော်နှစ်ချက်နှိပ်ပြီးကြည့်လိုက်မယ်ဆိုရင်အဲကျွန်တော်ထည့်ထားတဲ့တပ်ပုံကြီးဒီမှာကြောက်နေအောင်ပြရလိမ့်မယ်ဒါတော့ကိုယ့်ရဲ့ website ထဲကိုတနည်းအားဖြင့်ကိုယ့်ရဲ့အဲ web seminar ထဲကိုနော် web page ထဲကိုတပ်ပုံထည့်တဲ့နေရာတကူရမယ်နော်အဲ့ဒါလေးကိုစမ်းကြည့်ပါညရင်ကျွန်တော်ပြန်ပြောပါဟုတ်ကဲ့ပြောပါအော်အေးအရင်တစ်ပတ်ကလုတ်ထားတဲ့ဟာတွေကိုပြန်ထည့်ရင်တော့မရဘူးလားတသက်အပြစ်မလုပ်ပဲနဲ့ဟုတ်ပြီအရင်တည်းကအရင်တစ်ပတ်ကလုတ်ထားတဲ့ဟာတွေကိုပြန်ထည့်ချင်တယ်ဆိုလည်းရတယ်ဒီမှာ right click ထားလိုက်မယ် open window ပြန်နဲ့ပြန်ခွေးလိုက်ဒါဆိုဒီမှာအရင်တစ်ပတ်ကလုတ်ထားတဲ့ဟာတွေဒီလိုကျလာလိမ့်မယ်အာဒါအတန်းချီကဟာလည်းတင်တယ်ကျွန်တော်ကဖြတ်လိုက်လို့လေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆက်ဟုတ်ပြီနော်
ปูนี่เตยอ่ะปูแท้เนี่ยเนาะจนเราดีปูแท้ได้แล้วจนเราดีปูมาแท้อ่ะมั้ยรู้สู้เราหมกเนาะอารมณ์มาเราดีเบราว์เซอร์ရှိပါတယ်อินเทอร์เน็ตရှိပါတယ်ကိုယ့်ကိုอินเทอร์เน็ตထဲမှာရှာပြီးတော့ copy email address နဲ့ထည့်လိုက်တခုရှိတာကတချို့ဓာတ်ပုံတွေရဲ့အဲ address ဒီအရှင်ကြီးဖြစ်နေတယ်เนาะကျွန်တော်ကဒီ waterfall view ကိုကျွန်တော်ဗာကြောက်ရွေးတာလဲဆိုတော့သူ့ရဲ့ဒီဓာတ်ပုံတွေเนาะသူ့ရဲ့ဓာတ်ပုံအများစုရဲ့အဲဒီ email address ဒီလိုတိုးတယ်เนาะဒါစီအတူဆုံးပဲနော်ဒီလိုတူတဲ့အတွက်ကြောင့်မလို့ကျွန်တော်ရွေးတာနော်တခြားပေါ့မောင်တေတို့အဲစီဗျူတို့စပြီးအဲ့လိုမျိုးပုံလေးကိုယူလိုက်မယ်ဆိုရင်စာချောင်းရှိကြရလိမ့်မယ်နော်ဒါပေမဲ့ကိစ္စမရှိဘူးကျွန်တော်ဒါပဲကုတ်နှစ်ခုအရင်ရေးဒီမှာ page ချပြီးတော့ကျွန်တော် save လိုက်ဒါဆိုရင်စီပြေးတယ်မရောတော့ဘူติมิยะล่ะปิวะบีล่ะตับผีซินเยปิบีล่ะเออเจียเล่าเนี่ยโอเคโอเคသူတည်ရတဲ့ကဟိုမိုက် error တက်နေရတာအဲ့လိုလားဆရာပြီးတော့โอเคโอเคဟုတ်ပြီနော်အဲ့တော့ဒါကတော့ကျွန်တော်တို့ဓာတ်ပုံတွေပုံထည့်ပြီးွားပြီနော်ဒီဓာတ်ပုံဒီဘယ်ကဓာတ်ပုံလဲဆိုတော့ online ပေါ်ကဓာတ်ပုံပေါ့နော်အဲ့တော့ဒီကိုယ့်ရဲ့ computer ထဲကဓာတ်ပုံကိုထည့်ပြမယ်ဒီကအဲ့တော့ဒီထဲမှာကျွန်တော်ပုံရင်းတစ်ပုံရွေးလိုက်မယ်ရွေးပြီးွားရင် back grade ထောက်ပြီးတော့နော် right grade ထောက်ပြီးတော့ကျွန်တော်တို့ save လိုက်မယ်နော် save image ဆိုပြီးတော့ကျွန်တော်ယူလိုက်ဒါဆိုရင်ဓာတ်ပုံ download ဆက်ပြီးဖြစ်ွားပြီကျွန်တော်ကနော် JPG နဲ့ဆွဲလိုက်မယ်နော်တကယ်တော့ JPG ဖြည့်ပြီးသားပါတချို့ပုံတွေကအဲ့တော့ဘာလို့လိုက်ပြီးလဲဆိုတော့ download ဆွဲလိုက်ပြီ download ဆွဲလိုက်တဲ့ပုံကဒီမှာနော်ကျွန်တော်ရဲ့ desktop ပေါ်ကျနေတယ်တချို့တွေကကျတော့ဘယ်လဲကျနေလေးရှိလဲဆိုတော့အဲဒီ download ဆွဲလိုက်ဒီထဲကိုဝင်လေးရှိတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကတော့ location ကို desktop ပေါ်မှာယူထားတဲ့အကြောင်းကိုဒီမှာလာကျနေတာ
ดาวน์โหลดให้มาเว้ยตั้วแท้เลยบาเมอารมณ์เนี่ยดูอ่ะเออเราจะเนาะดับเบิ้ลโหมดแท้มั้ยส่วนนี้เนาะกูเนี่ยคอมพิวเตอร์แท้ก็ดับเบิ้ลไว้ๆไฟล์ไว้ๆป่ะเนาะแท้တော့มั้ยส่วนเราเช็ค3เช็คที่ปุ๊บเลยเอ้ออะบาเลยส่วนโลเคชั่นเนาะน้องเช็คก็จะเราบาเลยส่วนเนาะนามเอ้ยน้องเช็คก็จะเราบาเลยส่วนเราก็ extension นะตะเนียพี่เอ้ออะบาเลยส่วนไฟล์ user ก็ပြောတာเนาะเอา extension ဆိုတာကလေကျွန်တော်တို့ file type ကိုပြောတာကျွန်တော်တို့ဓာတ်ပုံလို့ပြောလိုက်ပြီဆိုတာ ਨੇ เนาะဒီဓာတ်ပုံဆိုရင်မပြီးွားဘူးဓာတ်ပုံမျိုးစားမှာတော့မှကျွန်တော်ဒီကွန်ပျူတာပေါ်မှာအမျိုးအစားတွေအများကြီးရှိတယ်။နော် PNG တို့ JPEG တို့နော် GIF file တို့အများကြီးရှိပါသေးတယ်ဓာတ်ပုံတွေက။အဲ့တော့ကျွန်တော်ဒီမျိုးစားလေးတွေကိုလည်းကျွန်တော်ပြောခဲ့ဖို့လိုတယ်။နော်အဲ့တော့ကျွန်တော်ဒီဓာတ်ပုံကိုကြည့်မယ်ဆိုရင် download ထဲမှာပဲရောက်သွားပြီဓာတ်ပုံ။ဒီမှာဓာတ်ပုံကဒီမှာနော်။အဲ့အဲ့ဓာတ်ပုံကိုကျွန်တော်ဘာလို့ရအောင်လဲဆိုတော့ပထမဆုံးနေ location ပြောပြရမယ်။အဲ့တော့ location ကိုသိကျင်နေဆိုရင်ဘာလို့ရအောင်လဲ right click ထားလိုက်မယ်။ property ကိုနှိပ်ဒီမှာ show more option ထဲက property ကိုနှိပ်လိုက်။ဒါဆိုရင်ဘာသွားသိရလဲဆိုတော့ဒီမှာ location ဆိုတဲ့နေရာလေးသွားသိရမယ်။ location ကဘယ်မှာလဲဆိုတော့ကျွန်တော် C out က user out က zin way out က download ဆိုတဲ့အောက်မှာဟာတဲ့။ကြားမလဲနော်။အဲ့တော့ကျွန်တော် computer ပေါ်မှာ C drive တို့ D drive တို့ရှိသလိုမျိုးပဲနော်။ဒီမှာလဲကျွန်တော်တို့ကဒီ C drive D drive ရှိသလိုမျိုးပဲဒီမှာလဲကျွန်တော်တို့ဒီ C drive ဒီတဲ့ဘယ်မှာရှိလဲဆိုတော့ဒီကိုဖွင့်ပြထားတာ။အဲ့တော့ကျွန်တော် computer ဘာရှိလဲဒီမှာ C drive ဒီတဲ့ရှိတယ်။ drive တစ်ခုချင်းစီဒီဘာလဲဆိုတော့ကျွန်တော် location လေးနေတယ်နော်အဲ့ဒီ location လေးအတိုင်းပဲဒီကဒီမှာပြပြတာကျွန်တော်တို့ file တရှိနေနေရဒီဘယ်အောက်မှာရှိနေလဲဆီအောက်မှာရှိနေလို့ C ပေါ့နော်ဒီအောက်မှာရှိနေလို့ D ပေါ့ဟုတ်ပြီနော်အဲ့တော့ location လေးကိုကျွန်တော်ကဘာလုပ်လဲမလဲဆိုတော့ copy ပြလိုက်မယ်အဲ့တော့ location ကိုဒီမှာကျွန်တော်တို့ control ပြနေ copy ပြချလိုက်တယ်အဒုတိယတစ်ဆင့်ကဘာလဲဆိုတော့နာမည်နော်နာမည်ကဘာလဲလဲဟောကြည့်မယ်image တဲ့နော်နာမည်က image ဒီနေရာမှာနာမည်ကိုကျဲတဲ့နာမည်ပေးလိုက်ရကျွန်တော်ကဒီနေရာမှာနာမည်ကို vidy waterfall လို့ပေးလိုက်ရနော်အဲ့တော့နာမည်ကအဲ့မှာပြောင်းလဲလို့ရတယ်ပြီးရင် rename နဲ့ပြောင်းလဲရတယ်နော် loser တော့ကျွန်တော်ကဒီလွယ်ပဲဒီမှာပြောင်းလိုက်တယ်အဲ့တော့နာမည်ကပါလဲဆိုတော့ဒီမှာနော်အဲ့တော့ဒီ waterfall ဆိုတဲ့နာမည်ကိုကျွန်တော်ကယူလိုက်မယ်အယူလိုက်တဲ့အခါမှာဘာဖြစ်နေလဲဆိုတော့ဒီရှိမှရှိတဲ့ location နဲ့ဒီမှာရှိတဲ့ waterfall နဲ့ကဘာဖြစ်နေဆက်နေတယ်ဆက်နေတော့ဘာလို့လဲဆိုတော့ क्वे ဝအောင်ကျွန်တော်ခွဲလို့တယ်ဘာနဲ့ခွဲမလဲဆိုရှိမှကျွန်တော်ကဘာတွေသုံးတာလဲဒီ basslet ဆိုတဲ့ဒီ sound လေးကိုသုံးတာလဲအဲ့ဒါဆိုကျွန်တော်ဒီနောက်မှာလဲဘာနဲ့လဲ basslet ဆိုတဲ့ဒီ sound ကိုခွဲခွဲမယ်ပြီးွားလို့ရှိရင်သူရဲ့ file user ကဘာလဲဆိုတော့ jpeg ပေါ့နော် jpg ပေါ့ jpg ဆိုတဲ့ user ကိုသုံးထားတာတွေ့ရတယ်အဲ့ဒါကြောင့်ကျွန်တော်ဒီမှာ .jpg လို့ပေါ်လိုက်ပေါ့ဟုတ်ပြီနော်အစီအစဉ်ဒါအကုန်လုံးပြည်စုံသွားပြီအဲ့တော့အဲ့လိုပြည်စုံသွားတဲ့အခါမှာကျွန်တော်ဒီຢာကြီးတစ်ခုလုံးကိုဆက်လက်မှတ်ပြီးတော့ copy ပြမယ်နော် copy ကူပြီးွားရင်ဘာလုပ်မလဲဆိုခုနက file ထဲမှာပါထည့်မယ်နော်ဓာတ်ပုံထဲမှာဖြစ်တဲ့အကြောင်းကိုကျွန်တော်က body ထဲမှာပဲထည့်ရမယ်ဘာနဲ့ထည့်မလဲဆိုတော့ img src ဒီလက်တော်ခွင့်ပေးကြကျွန်တော်ထည့်လိုက်မယ် pe မှာဝင်ခက်လိုက်မယ်ဒါပြီးရင်ကျွန်တော်ဒီမှာ control ပြီဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ဒီမှာဓာတ်ပုံထည့်တာထည့်တဲ့အစစ်ကပြီးွားပြီအဲ့တော့ဒါဆိုကျွန်တော်ဒီမှာ file ကို save နေ save ပြီးရင်ချက်လောက်သွားပြီးကြည့်လိုက်မယ်နော်ကျွန်တော်ခုနက browser လေးကိုနော်နောက်ထပ်တပုံလေးတိုးလာလားမတိုးလာသေးဘူးဘာဖြစ်လို့မတိုးလာလဲဒီပုံလေးဖြစ်နေတာဘာဖြစ်လို့လဲဆိုတော့ကျွန်တော်တခုခုမှားပါလေနော်အဲ့ကျွန်တော်တို့ဒီမှာ s တလုံးကျန်ခဲ့လောက်ပဒေါင်းလုဒ်မှာလဲပါပါနေ s ပါနေ c ရောက် user ကဇင်ရောက်ခတ်တော့ဘောကမပေါ်ဖြစ်နေလား cemsဓာတ်ပုံကမပေါ်ဖြစ်နေ Original ပုံကတော့ပေါ်တယ်ဒီစာကြောင်းလေးအတိုင်းပဲကျွန်တော်ပြလိုက်မယ်
นอกปีนี้มา select find seeเนาะดิมาปอไว้เนาะยะล่ะสเปนเล็กๆทุกคนมาว่าได้พี่มั้ยเนาะเอาอะไรปอแล้วจิบาแล้วตะปูซิมิยะล่ะจะลงนี่เนาะโอเคโอเคลงป่ะลงป่ะじゃあ終わりに便秘あるからノバがいいな。ピャマピャ避いてみな。だびめディテーマ抱いてポジションあの追陣まてばな。こういうポジションでこう抜いやまな。
ดีมั้ยล่ะอย่าไม่อยากได้อย่าได้ล่ะบาโลอ่ะแหละลิฟแท้ลงไม่อ่ะล่ะอ๋อปုံมาพอล่ะเสียปုံมาพอล่ะส่วนคุณน่ะเราลึดติโลลงเยล่ะครับโลเคชั่นยอมาเยล่ะอันนั้นว่านามเนี่ยไตมาเยล่ะเสียไตสวยป่าวครับไทป์ဆိုတာကလေကျွန်တော်တို့ဓာတ်ပုံကိုသွားထောက်ကြည့်လိုက်နော်တိုက်ကဒီမှာကျွန်တော်ကရေနောဆိုင်ဒီမှာအိမ်မေးဆိုရင်နာမည်နာမည်ပဲပေါ့တကယ်တော့ဒီတတွဲလုံးကူးလိုက်ပြီတော့နာမည်ရောတိုက်ပြီးတော့ပြီးသွားပြီကိစ္စပြတ်သွားပြီရလားတဘောပေါ့လားဟာဟာနော်ဒီတတွဲလုံးကဒါ copy ပူးချလိုက်ဒီမှာ right grade talk နော် right grade talk မယ်ရှောမောရှင်တဲက property ကိုသွားမယ်ဒီမှာဒါကြီးတစ်လုံးကူးချလိုက်အဲ့ဒါ ML ရောတိုက်ပြောပါကိစ္စပြောက်သွားတယ်အဲ့ဒီမှာရဆရာပို့တူတွေအဲ့မှာကနန်းတွေရောပေါ်တယ်အဲ့ဒါပြင်ပြင်ပေးရအောင်အဲ့ဒါကိုကျွန်တော်ကနေနာမည်လေးတူတူတွတ်တွလေးပြင်ပြင်ပြင်နေဆိုရင်အခုရှိတာက rename နဲ့ပြင်ပြင်တာပိုကောင်းလိမ့်မယ်ထင်တယ်နော်ကျွန်တော်ခုနကပြင်ပြီးတော့ okay မနှိမ့်လိုက်ပြီလို့ဖိုင်ကမှားပါတယ်အဲ့နာမည်ကိုအများကြီးဖြစ်နေတယ်ဆိုရင်ကျွန်တော်ကဒီလိုမျိုးပြင်ပြလိုက်ပေါ့ rename နဲ့ဖြစ်ဖြစ်ဒါမှမဟုတ်ဘူးဆိုရင်လည်းဒီလိုမျိုးနော်ဒီမှာကျွန်တော်တို့က download ဆိုပြီးတော့နာမည်ပေါ်နေရဲ့အဲ့ဟာကိုကျွန်တော်တို့ကနာမည်တစ်ခုကိုပေးလိုက်ပြီးပြီးရင်ဒီမှာ okay ကိုမဖြစ်မနေနေအောင်နော်ကျွန်တော် extra က okay ကိုမနှိပ်ဝင်နဲ့ဒါကြီး cross လုပ်လိုက်တော့နာမည်ကပြန်ပြောင်းသွားတယ်နော်ဒါနှိပ်မှဒီမှာ fff ဆိုပြီးတော့ပြောင်းသွားတယ်နော်အဲ့ဆိုရင်ကျွန်တော်နာမည်ပြောင်းလို့ရပါပြီပေါ့ဟုတ်ကျွန်တော်မှာအဲ့ jpg ဆိုတော့ထည့်ရမှာလားထည့်ပါဘော .jpg ဆိုတဲ့စာလုံးပိုင်း .jpg ပေါ်ထည့်ရမယ်ဟုတ်ကဲ့ပြန်လို့လာ
ฮัลโหลซีบีว่าอีล่ะมาบีเรียวจ้ะบีเรียวล่ะมาสิจะเราสกรีนที่เจ้าแชร์ไม่บ้าล่ะครับโอเคไอ้ตัว IMG SRC มาเนี่ยออนไลน์ปุ๊บมาเนี่ยอะกูว่าออฟไลน์ปุ๊บล่ะเออ IMG SRC C ออกก็ออกมาเนี่ยเนเน่แชร์เลยป่ะล่ะกูคิดเลยปุ๊บก็ไปปุ๊บเนี่ย property เนี่ยแชร์กูจี้ๆป่ะล่ะโอ้ดีมาอภิไม่ป่าวเนาะอภิเลยตะกูแชร์นี่แกตัวเว้ยขนาดนี้มาดีมานี่ยูทอดเลยโอเคโอเคป่าล่ะอะโหเท่าไหร่เนี่ยအပေါ်တက်လိုက်လားအခုထွက်လိုက်လို့ရတယ်ဟုတ်ကဲ့လေ့ကြည့်ပါပေါ်ဝိုင်းနော်အဲ့ပုံကလည်းမပေါ်သေးဘူးလားပေါ်သေးဘူးလေပေါ်သေးဘူးဒါ online ပုံဆိုတော့ပုံလေးကိုတစ်ချက်သွားပြီးတော့ right click ထောက်ပြီး property နေ့ကြည့်ပါလားကျွန်တော်ချက်လိုက်စစ်ပေးမယ်နော်ဒီ back ကဟာလည်းချက်ပေးတာနောက်ကူပြဟုတ်တယ်နောက်ပဲကူလည်းပြပြီနော် C အောက်က user အောက်က window 10အောက်က download မှာ s ပါတယ် elegant desktop အောက်ကဟိုနည်းချက်လိုက်ပါနောက်ပဲအရင်ချက်လိုက်ချက်ပြီးတော့ဒီကောင်လေးကိုကျွန်တော်ပြနောက်ပဲပုံမှာဟုတ်တယ်ပြီးရင်ဒီအောက်ကအဲဒါလေးကိုဒီချက်လောက်ဘာနေလဲအေးရပြီရလာစင်းနည်းရွှေ့လိုက်ပါမပေးဘူးမရှင်းဘူးနေတော့ရွှေ့လို့မရစရာဟုတ်ကဲ့ဟုတ်ကဲ့ရှုပါရှုပါဒီဒီပေါ်ဘာလေးဒီဒီလိုဖိရွှဲလေ friendship ဆိုဒီဘာလေးကိုဖိရွှဲလေအင်းအဲ့ဒါကိုဖိတော့ဖိရွှဲလေမြတ်ဟုတ်အင်းရပြီအဲ့တော့ C အောက်က user အောက်က windows အောက်က windows အောက်က download အောက်က telegram desktop အောက်က friendship.jpg jpg အကုန်လုံးမှန်ပါတယ်ဘာဖြစ်လို့မပေါ်တာလဲ NGSRC မိမိထည့်တယ်တခြားတော့ဖြတ်ပြီးပြန်လို့ကြည့်ပါလားဒီတချောင်းတော့လေတချောင်းဖြတ်ပြီးပြန်ရေးကြည့်ပါလားဒီကနေဒီထိလေဒီဒီကနေဒီဖြတ်လိုက်အင်းဖြတ်ပြီးတော့တစ်ထည့်ကြည့်ใช่ใช่ sorry เนาะไม่เปิดไปပြောနေလို့ဒီအဆောင်လေးမှားသွားတာဒီအဆောင်လေးပဲဒီကအင်းအဲ့ဒါဆက်လိုက်တက်ကောင်ရင်ပြောင်းပြန် back select ကိုသုံးရမှာဒီကဟုတ်တယ်ပြီးစိတ်စိတ်ပြီးတော့ပြန်ကြည့်ပေါ်သေးဘူးလားဟောဘယ်လိုဖြစ်တာလဲပေါ်သေးတယ်အစီအရာဖြစ်နေတယ်ဟောအစာစီအင်းအစာစီဖြစ်ရမှာแล้วนะตะตีเลยบ่ล่ะอืม
တဲ့မျိုးဖဲလေးကြည့်ပါလားနေမှားနေပြီအဲ့လိုမျိုးပေါ်တယ်ဆိုတာပုံကတော့ပုံကတော့သိပါတယ်သူကဘာမှားနေပြီရလဲပုံလေးတစ်ချက်ပြန်သွားကြည့်ပါလားပုံခဏလေးနော်ခဏလေးထားတာလည်းအမှ user မှာ s ပါတယ်မတူအောင်ကတခြားပုံလေးပြောင်းပြီးထည့်ကြည့်ပါလားအဲ့ထဲမှာတခြားပုံပြောင်းကြည့်ပုံရင်းလေးကိုပြန်မှားသွားအောင်ကြည့်ဟုတ်ကဲ့ location ရင်ကူလေဟုတ်ရင်နာမည်ရင်ပေးပါလားဟုတ်ရတယ်GPG ဘယ်တော့ကလေဒီ GPG ဆိုရဲစာလုံးမထည့်နေရောနော်ဟုတ်အဲအဲ့တော့ကြဖြစ်မယ်မထည့်လဲရတယ်နာမည်ပေးတဲ့ခါကျရင် OK နဲ့ရပြီ OK OK ဟုတ်မှာ OK အဲ့တန်ကြီးကြီးရဲ့ AI ရှိတယ်လဲအဲ့အဲ့စတန်မှာရှိနေတယ်ဘယ်လိုလဲဒီကနေ search ကိုရှာလို့ရတယ်နော်နဲ့ရတာတော့ OPQR OPQRS အောက်မှာရှိမယ်အောက်လည်းဆွဲကြအောင်နော်ဒီကအခေယာဆင်းလဲဆိုရင် S အတန်းမှာရှိမယ်ဆွဲကြအောင် P ရရှိသေးရဲ့ OPQRS ဒီမှာproperty ကဲ location ကိုကူတော့ထဲရှိရအဆက်လေးပြောင်းတော့နော်ချွတ်တော်လို့လေဒီတိုင်းမထည့်ရမှာမဟုတ်ဘူးစီစီရပါလားပါတယ်လေစီလေးပါတယ်လေအခုကလည်းအခုလည်းဘယ်လိုမှမဖြစ်ဘူးအခုလည်းတစ်ခုနဲ့ခိုင်းပြည့်နေဟုတ်တစ်ခုထည့်နေလို့ရရရတက်လိုက်ဖြတ်ပြီးတော့ဟုတ်ကဲ့ကိုနေမလို့လေလက်ကူးတယ်လို့လေရှိနေပြီသားလေကူးတယ်မတော့ဘူးလေအားဆရာမပြအတွင်းခုနကက်လုပ်ပြီးသွားတော့ကော်ပီမလုပ်ဘဲနဲ့ဟောဟုတ်ပြီဟုတ်ပြီဟုတ်ပြီအဲ့ကြောင့်မို့အဲ့ခုနခိုင်းပြည့်ပေါ်လာတာဟုတ်ကဲ့ copy ညာဘက်တော့ဖွေးလေးချန်ဖွေးလေးချန်ခဲ့ရနော်ဒီမှာဒီကနားအေးဟုတ်တယ်ဤကွဲနောက်မှာဤကွဲနောက်မှာဒါပဲကုတ်ဤကွဲရဲ့နောက်မှာလीဒီကနားအေးဟိုစီနဲ့ကတ်နေတာဟုတ်တယ်ဒါပဲကုတ်ပြီဒီမှာကျွန်တော်ထပ်ထည့်အောင်မယ် slash နာမည်ပေါ့ best slash နာမည်ပေါ့ best slash ထည့်မယ်ပြီးရင်နာမည်ထည့်မယ်နာမည်ကဘာလဲအကြည့်ပါဇနောနာမည်ပေါ့နော် title file က jpg ပေါ့ဟုတ်ပြီနော် copy title file မှာရှိလိုက်မယ် jpg တဲ့ copy or paste နောက်မှာ jpg လို့ရတယ် .jpg နော် title file မှာ .jpg ရတာ jpg ပေါ့ဒီစီကချက်ကြည့်လိုက်ပိုင်စိတ်ရဲ့နော်ဘဝိုင်းနောက်ခုနကလည်းကျွန်တော်တို့ပိုင်နာမည်ပေးတာတခုခုမှာပါလာမယ်နော်အဲ့အဲ့ကြောင့်ဒီပေါ်တော့နာမည်ကိုပြန်ပြီးတော့ JPG ဖြုတ်ပြီးပေးတော့ထည့်ရအောင်နော်ကျွန်တော် rename လုပ်တဲ့ခါကျရင် JPG ကထည့်စရာမလိုဘူးထင်တယ်နော်မလိုဘူးမလိုဘူးပိုသွားတာ JPG ကဟုတ်ကဲ့ဆရာအဲ့တော့စဉ်းစားရောပြစ်လိုက်တော့နော် stop လာတယ်โอเคโอเคပြစ်လို့ရပါပြီတော့နည်းနည်းလေးတော့ထပ်တင်အောင်မယ်နော်ကျွန်တော်တို့တခြားလုပ်လို့ရတဲ့ဟာမရှိအောင်လဲဆိုတော့ဒီဘွားလေးနေပြီဒီ have တက်ထဲမှာလေတိုင်တယ်ထက်တာသိပြီးပြီလားမသိသေးဘူးတင်နော်ကျွန်တော်တို့ကအခု browser မှာမဒီ user တွေကိုအဓိကပြတဲ့ဘိုင်းဖြစ်တဲ့ဒီတိုင်းကိုကျွန်တော်မြင်နေရတယ်မြင်နေရတဲ့အခါမှာဓာတ်ပုံနှစ်ပုံကို body တန်းမှာထည့်ထားတဲ့အကြောင်းလို့ဘယ်လိုပုံနေလဲဆိုတော့ဓာတ်ပုံနှစ်ပုံကြီးဒီလိုမျိုးပုံနေတယ်အဲဒါပေမဲ့ကျွန်တော်တို့ဒီအပေါ်မှာကျတော့ပါလဲဆိုတော့ file name ကြီးတိုင်းမျိုးပုံနေနော်အဲ့ဒီ is about for.html ဆိုတဲ့နာမည်ကြီးကိုကျွန်တော်ဘာလုပ်လိုက်ရလဲဆိုတော့ပြောင်းလိုက်ရတယ်အဲ့ဒီ count view ကျတော့ကျွန်တော် user ကိုအဓိကပြတဲ့ file name မှာမပါတဲ့အတွက်ကြောင့်မို့လို့အခုကျတော့ကျွန်တော်ဘယ်ထဲမှာမထည့်ဘူး have ထဲမှာမထည့်ဘူး have ထဲမှာဘာနာမည်နဲ့ထည့်ရလဲဆိုတော့
TIT อันนี้ time table ဆိုနေမှာဖြစ်ရောเนาะအဲ့တော့ time table ဆဲမှာကျွန်တော်ဘာထည့်မလဲဆိုတော့ my collection ပေါ့နာမည်ကကိုချင်းနာမည်ပြလို့ရအောင်เนาะကျွန်တော်စိတ်ထဲမှာပေါ်ရဲ့နာမည်ပြချလိုက်တာ my collection ဆိုပြီးကျွန်တော်ပြချလိုက်တယ်ပြီးရင် file ကို save ပြီးတော့သွားကြည့်လိုက်နော်သွားကြည့်လိုက်တဲ့အခါမှာ refresh လုပ်ကြည့်လိုက်ဘာဒီမှာ my collection ဆိုတဲ့နာမည်လေးပြောင်းသွားတယ်မြင်ရတယ်เนาะအဲ့ဒါလေးကိုပြောင်းကြည့်ပါเออยาบีล่ะปี้ไว้ล่ะฮะเนาะอะแล้วดีไตเซเลตตัดตาปี้ไว้ไปซิงเรารอบต่อคู่ถัดแต่อูมั้ยเนาะรอบต่อเซบ่อะแล้วบาเฟรวินคอนโซลเนี่ยหานี่เนาะเฟรวินคอนโซลโหลပြောเลยโหลตาอีเราต้วยรอบดูมินิบาเนี่ยเราบาบอกเลยสอเฟรวินคอนโซลอ่ะဒီมาซูมဆိုရင်ဒီมา Z ဆိုရယ်โลโก้นี้ရှိတယ်เนาะ W3 ဆိုတယ် W3 ဆိုတယ်โลโก้นี้ရှိတယ်Google เนี่ยมาตัดชะได้แล้วเรา G ဆိုရယ်โลโก้นี้ดิရှိတယ်เออไอ้โลโก้นี้ดิตัดตาบอกတာပါအဲ့တော့ fabricon ကိုတက်မယ်ဆိုရင်ကျွန်တော်ဘယ်လိုပုံစံတက်ရလဲဆိုတော့ဒီ fabricon ထဲမှာရှိတယ်เนาะသူကနည်းနည်းတော့မြစ်တယ်ပြန်ရေးရတဲ့ပုံစံကလေအဲဒုတိယနားမလည်နိုင်ဖြစ်တတ်တယ်เนาะအဲ့ဒါကဘာလဲဆိုတော့ဒီ lip ဆိုတဲ့ဒါကိုထိုက်ပြီးတော့တက်ရတယ်เนาะအဲ့တော့ lip ဆိုတာကိုသုံးပြီးတော့တက်ရတယ်အဲ့တခါလေးပဲပြုတ်လိုက်ပါမယ်ဒါเนาะအဲကျွန်တော်တူရဲ့တက်မှာလဲဘာပါလဲဆိုတော့ကျွန်တော်တို့ကအဲဒီအပိတ်မပါဘူးဒီအဖွဲတစ်ခုရဲ့ပါတယ်တူတက်မှာကိုတောင်းပါလေကျွန်တော်တို့ဒီမှာ aim တက်လို့မျိုးပဲ lip ဆိုတဲ့ဟာကိုသုံးရတယ်နောက်တစ်ခေတ်ကဘာလုပ်ပြရလဲဆိုတော့ကျွန်တော်ဒီမှာ REM ဆိုတာယူပြရတယ်ကျွန်တော်ကဘာလုပ်ချင်လဲဆိုတော့ icon link ထည့်ချင်တာ icon link ထည့်ချင်တာပြီးတော့ကျွန်တော်တို့က link ပြတဲ့မှာ reference နဲ့ပေါ့နော် REM နေနဲ့ဘာယူပြရလဲဆိုတော့ icon icon လို့ကျွန်တော်ယူပြရတယ်အဲဒီလောက်နဲ့ပြီးပြီလားဆိုမပြီးသေးဘူးเนาะဒါကတော့ကျွန်တော်တို့ကဒီ fabricon လို့ခေါ်တဲ့ဒီကိုယ့်ရဲ့ web page မှာ logo လေးတက်ချင်အတွဲလိုက်မှထားမယ်ဘိုင်းပြီးရင်ဗာလဲရတယ် type ဆိုတာလဲရတယ် type နောက်မှာ image.h icon ဆိုပြီးလဲရလဲရတယ်အဲ့ acid ကကျွန်တော် logic ထားရမယ်ပေါ်ဖြစ်တယ်နော် type တိုင်းရဲ့နောက်မှာ img image dash နော်ကျွန်တော်ဒီဖက်မှာပြန်ကြည့်လိုက်နော်ကိုကတကယ်လို့အလုံးမရဘူးဆိုလဲဒီ web spam web page မှာပေါ်ကြည့်လို့ရတယ်နော် image/h-icon เนาะဒီအတွဲဒီကကျွန်တော်တို့သူ့ရဲ့အတွဲထဲမှာပါနေဘာမှထူးထူးဆန်းမပါသေးဘူးအဲ့တော့နောက်ဆုံးအတွဲမှာကျောင်းမှာကျွန်တော်ဘာထည့်ရမလဲဆိုကိုယ့်ရဲ့ logo ရဲ့ဓာတ်ပုံကိုထည့်ရမယ်เนาะ logo ဓာတ်ပုံကိုဘာနဲ့တွဲလဲဆိုတော့ href နဲ့တွဲတယ်အဲ့တော့ဒီမှာကျွန်တော်တို့href ဆိုပြီးတော့ကိုယ်ထည့်ချင်တဲ့ logo ရဲ့ပုံလေးကိုထည့်လိုက်ပေါ့အဲ့ကျွန်တော်ကတော့ကိုယ့်ရဲ့ computer ထဲမှာ logo နေနဲ့ထည့်လို့ရတဲ့ပုံရှိလားတော့ကြည့်လိုက်မယ်เนาะဒီပုံလေးထည့်ရင်ကောင်းမလဲ။ဒီချားထဲမှာရှိတာ။သူကရှော့ပုံလေးပဲရှိတယ်။အဲ့ဒီကြောက်ခဲ့ပုံလေးထည့်လိုက်မယ်နော်။ဒီကြောက်ခဲ့ပုံလေးထည့်လိုက်မယ်။ logo နဲ့ right click နေမယ်။ show more option နော်။အစအတိုင်းပဲ property နဲ့သွားမယ်။ပြီးရင် location ကိုဆွဲလိုက်မယ်။location ပြီးွားရင် file name နဲ့ကျွန်တော်တို့
ไฟไตบ่เนาะဒီမှာနာမည် rename လုပ်ထားလုပ်တဲ့အတွက်ကြောင့်ကျွန်တော်တို့ file ကိုတိချစီပြီးဆိုတော့ဒီခါလေးတွဲတိုင်းရှိနေပြီ။အဲ့တော့ကျွန်တော်တို့ဒီမှာ location ကိုထည့်မယ်။ဒီထဲမှာပေါ့ location ကိုထည့်။ပြီးရင်ကျွန်တော်တို့ကဘာထပ်ထည့်အောင်လဲဆိုတော့ဒီနောက်ဒီရှေ့မှာ best select ကိုသွန်းထားတယ်ကျွန်တော်တို့ခုနအတိုင်းပဲနော်ဒီမှာ select ကိုထည့်။အဲထည့်ပြီးပါရင်ဘာ select လုပ်မလဲဆိုတော့နော်နာမည်ထည့်မယ်နာမည်က screenshot ဘာညာတရာ cover အများကြီးရေးထားတယ်။အော်ဒီအများကြီးရေးတဲ့အတိုင်းပဲကျွန်တော်တို့တခါတည်းကူးထည့်လိုက်လို့မယ်။နော်ဘာဖြစ်လို့လဲဆိုတော့ file မျိုးစားတွေပါကြီးကျွန်တော်တို့ထပ်ပြီးတော့ရေးပြီးကြာမလို့တွေ့ရရှိနေပြီလားမလို့။နော်အဲ့တော့ဒီတွေ့လုံးကိုကျွန်တော်တို့ကဒီနောက်မှာထပ်ပြလိုက်တယ်။ပြီးရင် file ကိုဘာလုပ်လဲမလဲဆိုတော့ save လိုက်မယ်။နော် save ယူရရင်ကျွန်တော်တို့ရဲ့ browser ကိုဘာပဲလို့မလို့ refresh ပြန်နေတယ်။ဒါဒီမှာကြောက်ခဲ့ပုံနဲ့ပေါ်တယ်။မြင်ရလား။ကျွန်တော်ထည့်လိုက်တဲ့ logo ပုံစံလေးပေါ်တယ်ပေါ့။အသေးလေးပေါ့နော်။နောက်ကိုတော့ကိုစိတ်ကြိုက်ပုံလေးထည့်လို့ရပါတယ်အဲ့တော့အဲ့တော့ထည့်ပြွားရင်တော့ကျွန်တော်နားရမယ်နော်ဟုတ်ဆရာခုနက notebook ပြန်ပြရအောင ทีมีได้ล่ะย้อนยออธิบายล่ะย้อนครับพี่ชุดที่อาทิงยออธิบายล่ะครับตัดผิดซินยอ4อเวจันทร์เลยเนาะครับปีไว้ล่ะปีว่าใจน้ําเนาะปีว่าไม่ปีดีวุอธิบายดีวุเราจะบอกว่าเราจะเปลี่ยนคิดมาเลยเนาะဘယ်အောင်ပြီးဝိုက်လာပိုင်းဗီဒီယိုဆရာအေးရှေ့ရ type ဆိုရဲအေးရှေ့ရစီးတာအဲ့တိုင်းမပြန်ရအောင်လား image ဟုတ်တယ်ဒီ ren icon ဆိုတဲ့ပိုင်းရော type ဒီပိုင်းရောဒီနေပိုင်းလို့ဒီအသေးကြီးရမှာပြီးမှမှာကျွန်တော်တို့ကကိုထည့်ချင်တဲ့ဟာကိုဒီအဲထည့်ရမှာ hrefn တော့
แล้วบายไปพี่ล่ะฮัลโหลพี่ว่าจะพี่ล่ะแต่มาวิดีโอเดี๋ยวขนาดโอเคโอเค对呀。Hello。Hello。Hello， 加啦。哦，是啊，哎。哎。P. dot P. N. G. 都在边上买。啊，下是被下完了噻。没努力，下点努力。好。ชาเลยบางผิวตัวมันติ๋วเนาะมันชาเลยมันติ๋วได้ไม่เท่าเลยอ่ะคนที่มาแล้วใช่ยากเลยตอนนี้โอเคว่าซิมบิไว้ว่าสิซิมบิไว้น่าจะมีเนาะชุดยาตีอ๋อซิมบิเอล่ะโอ้ซิมบิเอโอเคแล้วสิน่าจะเนาะโอ้บ๊ายบายบ๊ายบาย